Along with Minglava, July Lama, we need your day, Tamia the Mimia Ayosirai, happy birthday, Lu, no consolida, Chipare. Good dilama bono, Mini Shimia to Sudan Piame, Surekama, Tama Yango, Sailo Shami Vare, Pablo Lesro, Ayenoma, so you know, Mini Rivari, Tama Yenema, Lushamuri, Mashigeu, Sailo Shabu Nidada, Mini Sule, Diluve, Tenipitine, Diluve, Chung Trilari, Luchama, Kanzagara, Chipare. Dodole. ဒီခုကဲ့သို့ခေယေဆုသောနေ့ကာလတွေကိုကြုံတွေ့ပြီးတဲ့အချိန်မှာတော့အော်မွေးနေ့ဆိုတာဖယားပေးလို့ပါလားငါဒီနေ့ဒီချိန်ထိအသက်ရှင်ခွင့်ရတာဖယားကျေးဇူးတော်ကြောင့်ပါလားဆိုတော့ကျွန်မနားလည်ပြီးတဲ့အချိန်မှာတော့မွေးနေ့အတွက်ဘသူ့အတွက်မဆိုမွေးနေ့ကျေးဇူးတော်ချီးမွမ်းမယ်ဆိုရင်ကျွန်မအင်မတန်မှဝမ်းမြောက်တယ်အင်မတန်မှဝမ်းသာတယ်ဘာဖြစ်လို့လဲဆိုတော့အော်သူ့ကိုလည်းဖယားသခင်ဒီနောက
ူလိုက်ပြီးတော့ဇူလိုင်လမှာမွေးနေ့ကြောက်တဲ့မွေးနေ့ရှင်များအတွက်အတူတကွဆုတောင်းကြရအောင်ခမည်းတော်သာရဖရာကိုရော့ကိုယေရှုတင်နေသာရသခင်ယေရှုဖရာကိုရော့ကိုယေရှုတင်နေတန်ရှင်သောဝိညာဉ်တော်ဖရာကိုရော့ကိုယေရှုတင်ပါတယ်ဇူလိုင်လမှာမွေးနေ့ကြောက်တော့သားများသမီးများအယောက်စုတိုင်းကိုယေရှုနာမ၌ကောင်းချီးပေးလျက်ကိုရော့လွတ်တော်သို့အနံပါတယ်ယခုကဲ့သို့ခရီးဆိုးရသောနေ့ရက်ကာလမှာကိုရော့ယေရှုတော်ကြောင့်သာလျှင်သားများတို့သည်မွေးနေ့ကိုဖြတ်ကျော်ရင်ဆိုင်ရသောခွင့်ကိုပေးကြောင်းသားများတို့ယုံကြည်လျက်ဝန်ခံကြပါတယ်ဩကရရှင်ယေရှုတင်ပါတယ်ဇူလိုင်လမှာမွေးနေ့ကြောက်တော့သားများသမီးများအယောက်စုတိုင်းသည်မိခင်ပေးသောအသက်နှင့်ရှင်ရသကဲ့သို့ကိုရော့ပေးသောသာဝရသက်ကိုရော့ပေးသောပြန်ရှင်ခြင်းသက်ကိုရော့ပေးသောယေရှုတော်အသက်နှင့်ပြန်ရှင်ခွင့်ကိုကိုရော့ရှင်ပြင်ဆင်ပေးတော်မူသောကြောင့်လေကိုရော့ယေရှုတော်ကိုအထူးပဲကြီးမွမ်းပါတယ်နှစ်တို့ကိုယေရှုတော်နှင့်ပတ်ရတော်မူလျက်ခြေတော်ရာတို့သည်စီဥယွာသောခွင့်ကိုကိုရော့ရှင်ပြင်ဆင်ပေးတော်မူသောကြောင့်ယေရှုတင်ပါတယ်မွေးနေ့ကြောက်သောသားများသမီးများအယောက်စုတိုင်းပေါ်၌ဝိညာဉ်ရေးရာကောင်းကြီးများကိုကိုရော့ရှင်ကိုရော့တိုင်းကြွေဝစွာပြင်ဆင်ပေးသနာတော်မူပါအိုကိုရော့ရှင်မွေးနေ့ရှင်များသည်နှုတ်ကပတ်တော်တိုင်းမွေးလျော်၍နှုတ်ကပတ်တော်တိုင်းသွာလာလျက်နှုတ်ကပတ်တော်ကိုချစ်မြတ်နိုးသောသူများဖြစ်စေတော်မူပါဝိညာဉ်တော်ဖခင်သည်ဤသားသမီးတို့ကိုလမ်းပြလျက်ဝိညာဉ်တော်ဖခင်၏အလေးအလာကိုနားလေလျက်ဝိညာဉ်တော်ဖခင်နှင့်တူမိသားရဖွဲ့လျက်သွာလာနိုင်သောသူများဖြစ်ပါမိကြောင်းယေရှုနာမ၌ကောင်းကြီးပေးလျက်ကိုရော့လက်တော်သို့အနံပါれဖခင်ယေရှုတမန်တော်ဤသားများသမီးများအယောက်စီတိုင်းပေါ်၌စိတ်နှလုံးကောင်းစားခြင်းကိုလည်းကိုရော့ရှင်ပြင်ဆင်ပေးသနာတော်မူပါမိသည့်အခက်ခဲမိသည့်ဒုက္ခကိုရင်ဆိုင်ကြုံတွေ့ရသည်ဖြစ်စေခရစ်တော်အားဖြင့်ခိုင်ခန့်မြဲမြံလျက်ဆက်လက်အသက်ရှင်သွားနိုင်ပါမိကြောင်းယေရှုတော်ကိုအမြဲတမ်းရည်တွက်ချီးမွမ်းနိုင်ပါမိကြောင်းယေရှုနာမ၌ကောင်းကြီးပေးလျက်ကိုရော့လက်တော်သို့အနံပါれထို့ပြင်လောကကြီးရာ၌လည်းကြွေဝခြင်းကိုကိုရော့ရှင်ပြင်ဆင်ပေးသနာတော်မူပါစားဖို့ရင်အစားစားဝတ်ဖို့ရင်အဝတ်စားသုံးဆွဲဖို့ငွေချေးမှစား၍လူလေသိမရှိကိုရော့ရှင်ကိုရော့တိုင်းပြင်ဆင်ပေးတာမကဤမွေးနေ့ရှင်များရဲ့ခွက်ဖလားသည်ပြည့်လျက်နှက်လျက်သိပ်လျက်လှုပ်လျက်ရှန်လျက်ရှိပါမိကြောင်းယေရှုနာမ၌ကောင်းကြီးပေးလျက်ကိုရော့လက်တော်သို့အနံပါれလောကကြီးရာကောင်းကြီးဝိညာဉ်ကြီးရာကောင်းကြီးဓမ္မကောင်းကြီးအမျိုးမျိုးနဲ့ပြည့်စုံသည်တာမကဉာဏ်ပညာအမျိုးမျိုးနဲ့လည်းပြည့်စုံသောသူများဖြစ်စေတော်မူပါထာဝရဘုရားထံတော်မှလာသောဉာဏ်ကိုပေးသောဝိညာဉ်ပညာကိုပေးသောဝိညာဉ်အတိုင်းပင်ခံ၍အကြံကောင်းဉာဏ်ကောင်းကိုပေးသောဝိညာဉ်ထာဝရဘုရားကိုကြောက်ရွံ့သောဝိညာဉ်ထာဝရဘုရားကိုတိကျွမ်းခြင်းကိုပေးသောဝိညာဉ်နှင့်တကွထာဝရဘုရား၏ဝိညာဉ်တော်ဒီဟုသောဝိညာဉ်တော်ခုနှစ်ပါးသည်ဤမွေးနေ့ရှင်များပေါ်မှာတက်ရောက်တည်နေလျက်ကြွေဝစွာဖြင့်ဤသားသမီးတို့ပေါ်မှာကောင်းကြီးမင်္ဂလာများကိုရှင်ကိုရတိုင်းချပေးသွန်းလောင်းတော်မူပါဤသားသမီးတို့သည်ရှေသောအသက်နှင့်ရောင်ရဲရသောအခွင့်ပေးပါနေ့ရက်စဉ်၌အသက်ရှင်ခြင်းသည်အလဟတအချီးနှီးအသက်ရှင်ခြင်းမဟုတ်ပဲကိုရကျေးဇူးတော်ကိုရည်အတွက်ချီးမွမ်းလျက်ကိုရအားဖြင့်ကိုရအဖို့လို့ငါကိုရအတွက်အသက်ရှင်သောသူများဖြစ်စေတော်မူပါခမည်းတော်ဖခင်ယေရှုတင်နေသားတော်ဖခင်ယေရှုတင်နေသရှင်သောဝိညာဉ်တော်ဖခင်ယေရှုတင်ပါれယခုဇူလိုင်လမွေးနေ့ကြောက်သောသားများသမီးများအယောက်စီတိုင်းကိုယေရှုနာမ၌ကောင်းချီးပေးလျက်ကိုရောလက်တော်သို့ယေရှုနာမ၌ဆုတောင်းဆက်ကပ်အနံပို့ဆောင်ပါ၏အရှင်ဖခင်အာမင်Thank you.
ားလုံးပဲမင်္ဂလာပါဒီနေ့ယေရှုခရစ်တော်အောင်ပွဲတနင်္ဂနွေနေ့ရက်ပြန်လည်ကြိုဆိုပါရစေဒီနေ့ရောက်ဆိုင်ဖျားရှင်ကိုဒီနေ့ချီးမွမ်းအောင်မယ်ဒီနေ့ဘုရားသခင်ကိုချီးမွမ်းရခြင်းကကျွန်တော်တို့အတွက်အလွန်မှအင်မတန်မှကိုထူးခြားတဲ့အခွင့်အရေးဖြစ်တယ်အာမင်ဒီနေ့ကြီးမြတ်တဲ့ဘုရားအသက်ရှင်တဲ့ဘုရားအသက်ရှင်တဲ့ဘုရားကိုကျွန်တော်တို့ချီးမွမ်းရအောင်ဟာလေလုယာ
Go away, yeah.
Don't know me, I go for it. You need to know my number, so I can't wait.
ရှင်သခင်ကိုကိုးကွယ်ရမှာကိုးကွယ်ကျွန်တော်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 မှာဒီနေ့တော့မြို့ကိုကိုးကိုးကွယ်ပါကိုရောဒီဘုရားတကာတို့ရဲ့ဘုရားကိုယ်တော်ဒီအပြည့်ဆုံးသောဘုရားခင်ဖြစ်ပါတယ်။ဒီနေ့တောင်တမကိုရောကိုချီးမွမ်းပါတယ်။သာသမီကိုရောကိုကိုးကွယ်ပါတယ်။ဟိုးကိုရောကဲတို့တော်သူမရှိဘူး။ဒီနေ့ကိုရောကဲတို့ချီးမြတ်သောဘုရားခင်မရှိဘူး။ကိုရောကဲတို့တန်ရှင်းသောဘုရားခင်မရှိပါဘူး။ကိုရောကိုကိုးကွယ်ရခြင်းတို့ယေရှုတည်းနဲ့ဟိုးကိုရောဒီနာမတော်ဒီကဘာဆက်စပ်ဘုံချီးမင်္ဂလာရှိပါစေတော့။ဒီနေ့သာသမီတို့ချီးမွမ်းခြင်းကိုကိုယ်ခြင်းလုံးစုံနေတကား။ဒီနေ့ကိုရောသာမီကုန်ပြူချင်းချီးမွမ်းခြင်းကိုခံထိုက်တော်မူသောဘုရားခင်ကိုရောသားလေးပန်းရှင်ဖြစ်တော်မူသောဘုရားဒီနေ့သာတို့ချီးမွမ်းခြင်းကိုကိုယ်ခြင်းသည်ပြည့်စုံဆုံးနေခြင်းမရှိတော်လဲယင်းဒီကိုယ်နှစ်သက်တော်မူခြင်းကိုခံစားရပါမိကြောင်းနဲ့တကားကိုရောနှစ်သက်တဲ့ရည်ဖြစ်ပါမိကြောင်းခမီးတော်ဘုရားသားတော်ဘုရားတန်ရှင်တော်ဝိညာဉ်ဘုရားလက်တော်တို့အလွန်ရသောနှိမ့်ချစွာနဲ့ဒီနေ့ဤချီးမွမ်းခြင်းကိုကိုယ်ခြင်းရည်ကိုတင်လို့ပူဇော်အနမအိဖာဘုရားခင်အာမင်ချီးမွမ်းဖို့ပဲတော့သာသမီရောက်ဆိုင်ပေါ့ဖျားရှင်ကောင်းကြီးပေးပါစေအာမင်အလူတော်ငွေကိုအတူတကွာဆုတောင်းဆက်ကကြရအောင်ခမီးတော်ထာရဖျားကျေးဇူးတင်ပါတယ်သာတော်သခင်ယေရှုဖျားကျေးဇူးတင်ပါတယ်တန်ရှင်သောဝိညာဉ်တော်ဖျားကိုရော့ကိုကျေးဇူးတင်ပါတယ်သာသမီတို့ကိုကိုရော့သည်ခုနှစ်ရက်တာပတ်လုံးပို့ဆောင်ခဲ့သည်သာမကယခုကဲ့သို့ခုနှစ်ရက်တွင်ပထမအဦးဆုံးသောနေ့တန်ရှင်သောတနင်္ဂနွေနေ့ကိုရောရှင်ပြန်ထမြောက်တော်မူရာနေ့မှာသာမတို့ယုံကြည်သူညီကိုမောင်နှမများအတူတကွဆုယုံရောက်ရှိလျက်ကိုရဲမျက်မှောက်တော်ကိုရဲထံတော်ရင်းမှာအတူတကွတိုးဝင်ချင်းကပ်ခွေးနေတကွဆုတောင်းပြုခွင့်ကိုကိုရောရှင်ပြင်ဆင်ပေးတော်မူသောကြောင့်ကိုရောကျေးဇူးတော်ကိုထူးဝဲချီးမွမ်းပါတယ်သာမတို့သည်ယခုကဲ့သို့ကိုရောရှင်ထံတော်ပါသို့တိုးဝင်လာချိန်မှာအနည်းငယ်သောအလူတော်ငွေနှင့်တကွဆေဘုတ္တဘနာရုံငွေများကိုကိုရောရှင်ရှိတော်သူသာသမီတို့ယူဆောင်လာပါတယ်။ဆေဘုတ္တဘုအဖင့်ပေးလူပါဝင်သောသာသမီရောက်စီတိုင်းပေါ်၌လည်းကိုရောရှင်ကိုရောတိုင်းအတိမတ်ပြုတော်မူပါ။ဆေဘုတ္တဘု၏ဂတိတော်နှင့်ညီမိုးကောင်းငင်ပဒင်းမောက်တို့ကိုဖွင့်၍ကောင်းကြီးမင်္ဂလာကိုကိုရောရှင်ကိုရောတိုင်းအကုန်စင်သွန်လောင်းတော်မူပါ။ကိုက်စားဖြစ်စည်းတတ်သောအကောင်ကိုဆုံးမပေးတော်မူပါ။ဇပိခတ်တို့သည်အသီးကိုတည်ရသောအခွင့်ကိုကိုရောရှင်ပြင်ပေးသနာတော်မူပါ။ဆေဘုတ္တဘုအဖင့်သစ္စာရှိစွာပေးလူပါဝင်သောသာသမီတို့ရဲ့အလုံငန်းခွင်သူတို့ရဲ့ရက်ွက်သူတို့ရဲ့နေထိုင်သောတိုင်းပြည်သည်ချစ်ဖွယ်သောပြည်နှစ်သက်ဖွယ်သောပြည်ဖြစ်ပါမိကြ။ယေရှုနာမ၌ကောင်းချီးပေးလျက်ကိုရောလက်တော်သို့အနံပါれဆေဘုတ္တဘုကိုတစ္ဆာရှိစွာပေးလူသောသာသမီအယောက်စီတိုင်းနဲ့ယဲ့မိသားစုနဲ့တကွသူတို့ရဲ့လုပ်ငန်းဝင်ဘေးပတ်ဝန်းကျင်ထဲမှာပျက်စီးခြင်းဆုံးရှုံးခြင်းလေလွင့်ခြင်းမလိုလားအဖဲကုန်ဆုံးခြင်းစက္ကရိယာများပြုပြင်ရခြင်းပြင်ဆင်ရခြင်းတခိုးခိုးခံရခြင်းလူလိန်ခံရခြင်းမှဆာ၍မကောင်းသောငွေထွက်ပေါက်များအလုံးကိုယေရှုနာမ၌ပိတ်ပါれကောင်းချီးမင်္ဂလာအခွင့်အလန်းတကားများကိုယေရှုနာမ၌ဖွင့်ပါれဆေဘုတ္တဘုပေးပြီးနောက်ကျန်သောဆေဘုကိုဘိုးတဲမှပေးသည်မလူသည်မတိုင်းအတွက်လေတကြက်ပေးတိုင်းအစတရာအစတထောင်အစတထောင်မကတော့ကောင်းကြီးမင်္ဂလာများကိုနေ့ရက်အစဉ်တိုင်းပြန်လဲခံစားရည်သိမ့်ရသောခွင့်ကိုကရောရှင်ကရောတိုင်းပြင်ဆင်ပေးသနာတော်မူပါဦးတီအားဖြင့်တော်၎င်းလက်တဆုပ်ဆန်အားဖြင့်တော်၎င်းထို့ပြင်ကရောရှင်မျိုးစေ့အားဖြင့်တော်၎င်းလေဝိသားများနဲ့တို့ကအမှုတော်ဆောင်များစားတောက်ဖွေရန်အတွက်စံစီစားငေဥသီးကျက်တော်မှာစားပြီးပေးလူသည်များအတွက်တော်၎င်းဗိမာန်တော်တိဆောက်ဖွေရန်အတွက်ပေးလူသည်များအတွက်တော်၎င်းကရရှင်ကိုရတိုင်းအတိမတ်ပြု၍ကောင်းကြီးပေးတော်မူပါကျွေဝော့သောကောင်းကြီးမင်္ဂလာများနဲ့ပန်လက်ပြန်လက်ပတ်ရည်လက်ကရရှင်သွန်လောင်းတော်မူပါစားဖွေရန်အစားစားဝတ်ဖွေရန်အဝတ်စားသုံးဆွဲဖို့ငွေကြေးမှစား၍လိုလီသည်မရှိကရရှင်ကိုရတိုင်းထောက်ပံ့ပေးတော်မူပါမိမိတို့ကိုယ်တိုင်းလုံလောက်စွာသုံးဆွဲရသည်သာမကမိမိတို့ကဲ့သို့မတဆွမ်းနိုင်သောသူများကိုပြန်လည်ဝင်ကပေးကမ်းစွန့်ကြဲနိုင်သောအိမ်တော်မိသားစုများဖြစ်စေတော်မူပါဤမိသားစုများသည်ကရရှင်လောကရေးရာ၌ကြွေဝှော့သောကောင်းကြီးမင်္ဂလာများကိုခံစားရသည်တမကဝိညာဉ်ရေးရာ၌လည်းခရစ်တော်ဤနဲ့နေရာတို့ကိုသိရှိနားလည်၍ယေရှုတို့အားဖြင့်ကြီးပွားသောသူများဖြစ်စေတော်မူပါကရရှင်နှုတ်ကပတ်တော်နှင့်အတူအတူတကွသွားလာ၍နှုတ်ကပတ်တော်ထဲမှာအသက်ရှင်၍နှုတ်ကပတ်တော်အတိုင်းဟိုကရရှင်လှုပ်ဆောင်တတ်သောသူများဖြစ်ပါမိကြောင်းယေရှုနာမ၌ကောင်းကြီးပေးလျက်ကိုရောလက်တော်သို့အနံပါれဤသားသမီးတို့ရဲ့ဘေးပတ်ဝန်းကျင်၌ရှိသောသင်မင်း၏လွှမ်းမို
သောခြံဝန်းများနှင့်တကားဥက္ကရစမတရားသောသူရဲ့ထောင်ချောက်များကြော့ကွင်းများကိုလည်းယေရှုနာမ၌ဝေးစွာဖယ်ရှားပါれဤသားသမီးတို့သည်နှုတ်ကပတ်တော်အတိုင်းအစဉ်တိုင်းသွာလာသည်သာမကဥက္ကရတရားလမ်းနှင့်နှင့်မွေလျော်၍ဝိညာဉ်ကောင်းကြီးလောကကောင်းကြီးများကိုခံစားရလျက်ဥက္ကရစနေ့ရဲ့အစဉ်တိုင်းကျေးဇူးတော်ကိုရည်တွက်ချီးမွမ်းနိုင်သောသူများဖြစ်စေတော်မူပါခမည်းတော်ဖခင်ယေရှုတင်နဲ့သာတော်သခင်ယေရှုဖခင်ယေရှုတင်နဲ့သာရှင်သောဝိညာဉ်တော်ဖခင်ယေရှုတင်ပါれဤသားသမီးများယူဆောင်လာသောဆေဘုတို့ဘန္နာတော်ငွေတကွအလူတော်ငွေတစ်ခုစီတိုင်းကိုယေရှုနာမ၌ကောင်းချီးပေးလျက်ကိုရောဖခင်ရဲ့ထံတော်ဘာသို့သခင်ယေရှုရဲ့မျက်သောနာမ၌ဆုတောင်းဆက်ကပ်အနံတင်လူပူဇော်ပါ၏အရှင်ဖခင်အာမင်ခြင်းကိုအောင်မြင်ရရှင်ပြန်ထမြောက်တော်မူသောယေရှုခရစ်တော်ရဲ့အောင်ပွဲနေ့မှာဖခင်သခင်ထံမှလာတဲ့သတင်းစကားကိုကြားနာခံယူဖို့ရန်ပြင်ဆင်နေကြသောခရစ်တော်၌ညီကိုမောင်တို့မှရောက်စီတိုင်းကိုဖခင်သခင်ကောင်းချီးပေးပါစေ။အာရှိပြည်မှာရှိတဲ့အသင်းတော်ခုနှစ်ပါးထဲမှာစမုရဏအသင်းတော်နဲ့ဖိလာဒီလိဖိအသင်းတော်ကိုသခင်ခရစ်တော်ကချီးကျူးထားခဲ့တယ်။ဒါပေမဲ့အေဖက်အသင်းတော်ပေရဂန်အသင်းတော်သွာတိယအသင်းတော်သာရိအသင်းတော်နဲ့တကွလောရကြီးအသင်းတော်ကိုကြတော့ဖခင်သခင်အပြစ်တင်ခဲ့တယ်။အခုကျမအနေနဲ့အဖက်အသင်းတော်ပြောပြီးသွားပြီ။စမုဒနာအသင်းတော်အကြောင်းပြောပြီးသွားပြီ။ပေရဂန်အသင်းတော်အကြောင်းပြောပြီးသွားပြီ။သွာတိယအသင်းတော်အကြောင်းကိုပြောပြီးသွားပြီ။ဒါကြောင့်ဒီတစ်ပတ်မှာသာတိအသင်းတော်အကြောင်းကိုပြောဖို့ရန်ဖြစ်ပါတယ်။အဲ့တော့သာတိအသင်းတော်ကိုအသက်ရှင်ဟန်ရှိတော်လေသေနေသောအသင်းတော်လို့လည်းခေါ်ပါတယ် dead church no the dead church ဖြစ်ပါတယ်ထို့ပြင်ပြုတ်ပြင်ပြောင်းလဲသောအသင်းတော် reformation church လို့လည်းခေါ်တာဖြစ်ပါတယ်သာတိရဲ့အဓိပ္ပာယ်ကတော့ဘာလဲဆိုရင်လွတ်မြောက်၍ကြံခဲ့ခြင်းလွတ်မြောက်၍ကြံရစ်ခဲ့သူများလွတ်မြောက်လာသောသူများလို့အဓိပ္ပာယ်ရတာဖြစ်ပါတယ်အဲ့တော့သာတိမြို့ရဲ့နောက်ခံသမိုင်းလေးကိုအနည်းငယ်ကြည့်ပါမယ်အကျင်ပင်လေကမ်းခြေကနေပြီးတော့မှအမြင့်ပေ1500အထက်မှာရှိတဲ့တောင်ပေါ်မြို့ကလေးဖြစ်ပါတယ်လူရီပြည်ရဲ့မြို့တော်လေဖြစ်ပြီးတော့အိဖက်မြို့ကနေပြီးတော့မှမြောက်ဖက်မိုင်60အကွာမှာရှိတဲ့တောင်ပေါ်မြို့ကလေးဖြစ်ပါတယ်ပထဝီနေအထားရဆိုရင်ကြောက်ဆိုင်ကြောက်သားတွေပေါ်မှာတိဆောက်ထားတဲ့အတွက်ကြောင့်ရန်သူတွေဟာအလွယ်တကူနော်ตารีမြို့ကိုမဝင်နိုင်ပါဘူးနောက်ပြီးတော့အဲ့ဒီသူတို့ရဲ့မြို့ရှိတဲ့ကြောက်ဆောင်ကြောက်ကဘာသည်မဆောက်တယ်နောက်လုံးကြုံစိတ်ချရတဲ့နေမြေအနေအထားရှိတဲ့အတွက်ကြောင့်လဲရှေးဘရင်တွေကနန်းဆိုင်ခဲကြတဲ့600စုနှစ်များမှဆိုရင်အင်မတန်မှစီကားခဲ့တာဖြစ်ပါတယ်သို့တော်လည်းပဲရှင်ယောဟန်လက်ထက်ကိုရောက်လာတဲ့အခါမှာတရွေ့ရွေ့နဲ့ပါရီအသင်းတော်သည်ပါရီမြို့သည်ပျက်စီးလာခဲ့တယ်နော်ပြီးတော့မှအရင်တုန်းကချမ်းသာကြွယ်ဝတဲ့မင်းနေပြည်တော်ဖြစ်တော်လဲပဲတဖြည်းဖြည်းနဲ့အလွန်ဆင်းရဲတဲ့ရွာငယ်စကပုတ်ဇနပုတ်ကလေးတစ်ခုဖြစ်ပဲကြံရစ်ခဲ့တော်ဆိုတာကိုတွေ့ရပါတယ်တမန်တော်များလက်ထက်မှာဒီတာရီမြို့ကိုသေခြင်းမြို့လို့လည်းခေါ်ဆိုခဲ့ကြပါတယ်အဲ့တော့သခင်ဘုရားကဒီသမာကျမ်းစာကိုဖတ်ကြည့်လိုက်တဲ့အခါမှာစမုရဏမြို့နဲ့ပါရိမြို့ကိုနှိုင်းရှင်ထားတာတွေ့ရတယ်။ကျွန်မတို့လည်းလေးလာခဲ့ပြီးပါပြီ။စမုရဏမြို့မှာတုန်းကဖယားရှင်ကဗာပြောထားတယ်လေဆိုလို့ရှိရင်နော်စမုရဏမြို့ကိုသင်အကျင့်ကျင့်ခြင်းဒုက္ခခံခြင်းဆင်းရဲခြင်းကိုငါသိ။သို့တော်လည်းသင်သည်ကြွယ်ဝပြည့်စုံခြင်းရှိ
စမုရဏအသိန်းတော်ကိုဘုရားရှင်ဘာပြောပါသလဲသင်သည်ကြွယ်ဝပြည့်စုံခြင်းရှိ၏ပါရိအသိန်းတော်ကိုကြတော့ဘာပြောလဲဆိုတော့သင်သည်အသက်ရှင်ဟန်ရှိတော်လဲသင်လျက်နေသည်ကိုငါသိ၏အဲ့ဒီလိုနိုင်ရှင်ပြီးတော့ပြောခဲ့တာဖြစ်ပါတယ်ဒါကြောင့်ပါရိမြို့သည်တစ်ချိန်ကကောင်းစားခဲ့တယ်စီပင်ခဲ့တယ်ตาရခဲ့တယ်ဖွံ့ဖြိုးခဲ့တယ်ချမ်းသာခဲ့ကြတယ်ဘိုးဘီတို့ရဲ့စ조사အထုံမှုတွေကြောင့်ကောင်းစားခဲ့ပေမဲ့နောင်လာနောက်သားတွေလက်ထက်ကိုရောက်လာတဲ့အခါမှာနောင်လာနောက်သားတို့သည်ပြင်းရိပြီးတော့လေးလံပြီးတော့ထုံထိုင်းပြီးတော့조사အထုံမှုတွေမရှိခဲ့ကြတော့ဘူးဒါကြောင့်ပါရိမြို့သည်မြို့ကြီးပြကြီးမင်းနေပြီးတော့အဖြစ်ကနေပြီးတော့မှယွာငယ်စပုတ်နပုတ်အဆင့်ကိုယော့ကျသွားတယ်ဆိုတာကိုတွေ့ရှိရပါတယ်။ဟုတ်ပြီ။အဲ့တော့တာရီအသင်းတော်သည်ရှေးဘိုးဘီတို့ကြောင့်အသင်းတော်ဟာတိုးတက်တယ်။ဒါပေမဲ့ခစ်သည်ယုံကြည်သူတွေဟာဝိညာဉ်ပိုင်းဆိုင်ရာမှာအင်မတန်မှအားနည်းလာကြတယ်။လောကပိုင်းဆိုင်ရာနဲ့အသင်းတော်တီထောင်ရေးနော်လူများရေးကိစ္စတွေမှာပဲကျိုးပန်းအထုတ်လာကြတယ်လူတွေကျေနပ်အောင်လူတွေများများလာအောင်လူတွေကိုဘယ်လိုဆွဲဆောင်မလဲဆိုတဲ့အရာတွေနဲ့ပဲအချိန်ကုန်လာတဲ့အခါမှာဝိညာဉ်ရေးရာမှာဆုတ်ယုတ်လာခဲ့တယ်ဆိုတာကိုတွေ့ရပါတယ်ထိရောက်တော့ဆူတောင်းခြင်းမရှိထိရောက်တော့အစာရှောင်ခြင်းမရှိမိမိရဲ့ဝိညာဉ်ကိုပြုစုပျိုးထောင်ခြင်းမရှိအသင်းသူအသင်းသားတွေရဲ့ဝိညာဉ်ရေးရာတွေကိုပြုစုပျိုးထောင်ခြင်းမရှိတဲ့အခါမှာတဖြည်းဖြည်းနဲ့ตาริအသိန်းတော်ရဲ့ဝိညာဉ်ရေးရသည်ခန်းချောက်လာတယ်ဝိညာဉ်ရေးရခန်းချောက်လာတယ်စီတွေခန်းချောက်လာတယ်ဝိညာဉ်တကိုယ်တွေခန်းချောက်လာတယ်ဝိညာဉ်အရာတွေခန်းချောက်လာတယ်ဝိညာဉ်စုကျေးစုတွေခန်းချောက်လာတယ်ဖယားသခင်သည်ဘက်ဆဲရာမြို့မှာယခင်ကနမိတ်လက္ခဏာတွေပြခဲ့တယ်ခောရာစိန်မြို့မှာနမိတ်လက္ခဏာတွေပြခဲ့တဲ့သခင်ယေရှုကဒါပေမဲ့ဘက်ဆဲရာမြို့သားများနဲ့ခောရာစိန်မြို့သားတို့သည်ထိုယေရှုခရစ်တော်ကိုမိမိရဲ့ဖယားသခင်ဖယားရဲ့သားတော်အဖြစ်နဲ့လက်မခံခဲ့ကြဘူး။နာဆိုတဲ့မြို့သားယေရှုကိုသူတို့ညင်းပယ်ခဲ့ကြတယ်ဆိုတာကိုတွေ့ရပါတယ်။ဒါကြောင့်လေခောရာစိန်မြို့နဲ့ဘဲဇဲရာမြို့ကိုသခင်ယေရှုကျင်ခဲ့တယ်ဆိုတာကိုကျမတို့တွေ့ရပါတယ်။နော်အဲ့ဒီနော်အိုခောရာစိန်မြို့တင်သည်အမင်္ဂလာရှိ။တင်သည်ဘဲဇဲရာမြို့တင်သည်အမင်္ဂလာရှိ။တူတူမျိုးတို့ဇီးတုံမျိုးတို့ကိုမင်းတို့ကိုပြတဲ့နမိတ်လက္ခဏာမျိုးသာငါပြခဲ့ရင်နော်အဲ့ဒီမျိုးတွေဟာကဲတင်ညင်းတို့ဝင်စားနေကြပြီမင်းတို့ကိုငါမြောက်များစွာသောနမိတ်လက္ခဏာတွေကိုပြပေမဲ့မင်းတို့ငါကိုလက်မခံခဲ့ကြဘူးဒါကြောင့်ဘက်ဇဲရာမျိုးနဲ့ခောရာစိန်မျိုးကိုဖယားသခင်သည်ချိန်ချင်းချိန်ချင်းခံရသောမျိုးလို့သတ်မှတ်ခဲ့တာဖြစ်တယ်ချစ်တော်သားမိများပြန်စင်စားပါသင်သည်သင်အုပ်ဆရာလားသင်သည်ဓမ္မဆရာလားသင်သည်သင်အုပ်ရှိရာသာသမီလားသင်သည်အမှုတော်ဆောင်သာသမီလားသင်သည်တရှင်သောဝိညာဉ်တော်နဲ့နော်တွေ့ကြုံရင်းနှီးခဲ့ရတဲ့သူလားဝိညာဉ်စုကျေးဇူးတွေရခဲ့တဲ့လူလားပရောဖက်စုကျေးဇူးတွေရခဲ့တဲ့လူလားဝိညာဉ်စုကျေးဇူးတွေနဲ့အလုံးလုံးခဲ့တဲ့လူလားဒီနေ့သင်ပါဖြစ်နေလဲဒီနေ့သင်ပါလုပ်နေလဲရွေးလျော့ဖောက်ပြန်ခြင်းမနော်မပြုတ်ပဲနဲ့သခင်ဖခင်ထံကိုတရှင်သောဝိညာဉ်တော်အံဖြစ်သင်ပြန်လာဖို့လိုတယ်။ตาရီသည်မြို့သည်ချမ်းသာခဲ့တယ်။ตาရီမြို့သည်ကြွယ်ဝခဲ့တယ်။သို့သောယနေ့သူဆင်းရဲသွားတယ်။ตาရီမြို့ဆင်းရဲသွားတဲ့အတွက်ကြောင့်ตาရီအသိအတော်လည်းဆင်းရဲသွားတယ်။ပြီးတော့မှตาရီမြို့သည်ဇနဘုတ်ရွာငယ်ဇနဘုတ်ဖြစ်သွားသလိုตาရီအသိအတော်လည်းပျောက်ကွယ်သွားရတာဖြစ်ပါတယ်။ချစ်တော်မိဘညီကိုမောင်နှမများသင်သည်နမိတ်လက္ခဏာတွေဘလောက်တွေ့မြင်ခဲ့ရလဲ။သင်ကိုယ်တိုင်တောင်နမိတ်လက္ခဏာတွေဘလို့ပြုခဲ့လဲသင်အပြစ်မချမ်းမာတဲ့လူတွေဘလို့ချမ်းမာခဲ့လဲသင်အပြစ်ကဲတင်ခြင်းမရတဲ့လူတွေကဲတင်ခြင်းဘလို့ရခဲ့လဲသင်အပြစ်လွတ်မြောက်ခြင်းမရှိတဲ့လူတွေဘလို့လွတ်မြောက်ခဲ့တယ်လဲယခင်နှုံးကသင်အဲ့ဒီလူအတုံးတော့ခံနိုင်ခဲ့တယ်အရင်နှုံးကသင်အဲ့ဒီလူဘုရားရှင်ရဲ့ချီးမြောက်ခြင်းတွေကိုသင်ခံခဲ့ရတယ်ဒီနေ့သင်ဘယ်အခြေအနေကိုရောက်နေသလဲယနေ့သင်ဘယ်ဘဝကိုရောက်နေသလဲပြန်လေကိုကိုကိုပြန်လေစမ်းစစ်ရအောင်။ตาดิမြို့ตาดิအသိန်းတော်မှာဝိညာဉ်ရေးရတယ်ခန်းချောက်လာတယ်။အသိန်းတော်ကိုကြည့်လိုက်ရင် activities တွေအများကြီးပါ။လှုပ်ရှားမှုတွေအများကြီးပါ။အသိန်းတော်တွေမှာလူငယ်အစီအစဉ်တွေအပြစ်
တေသီယုတ်ဖော်ရင်အပြစ်ပြတ်ဆက်တည်းလဲအပြစ်ကဆက်တည်းလဲအပြစ်လူငယ် trip တည်းလဲအပြစ်အေးဝင်ကလေး trip တည်းလဲအပြစ်ပျော်ပွဲရှုံပွဲတွေ fun fair တွေဈေးရောင်းပွဲတွေ ਨੇ အသင်းတော်တစ်ခုလုံးမှာအလုပ်ရှုံနေတာပါဒါပေမဲ့သခင်ကပြောတယ်သင်သည်အသက်ရှင်ဟန်ရှိတော်လဲသင်လျက်နေသည်ကိုငါတည်၏အသင်းတော်ထဲမှာမော်ဒယ်ရှိုးပြိုင်ပွဲတွေကျန်းစာရွတ်ဆိုပြိုင်ပွဲတွေရိုးရာဝတ်ဆုံနေဝိဝိကားတဲ့လှူရှားမှုတွေကတော့အသင်းတော်ထဲမှာအပြစ်ဖြစ်ပေမဲ့နော်လူငယ်တွေအတွက် fellowship အစီအစဉ်တွေကအပြစ်ဖြစ်ပါတော့လေယေရှု the creator ကအဲ့ဓာတွေကိုနဲ့မကျင်နိုင်ဘူးရှိတာအပြစ်မရှိဘူးရှိလို့ရတယ်ဒါပေမဲ့အရေးကြီးတာကဝိညာဉ်ရေးရာကိုတိဆောက်ပြုပြင်ခြင်းဖြစ်ဝိညာဉ်ရေးရကိုပြုတ်ပြင်တိဆောက်ခြင်းဖြစ်တယ်။လူငယ်တွေရဲ့ဝိညာဉ်၊လူကြီးတွေရဲ့ဝိညာဉ်၊ခလေးတွေရဲ့ဝိညာဉ်၊ကျန်းစာတက်သွားဖို့ကအဓိကမဟုတ်ဘူး။နော်။ဝိညာဉ်မိုင်းဆိုင်ရာမှာအခြားသောဘုရားနဲ့မယောနှောပဲ။ဖန်ဆင်းရှင်ထာဝရဘုရားကိုထိထိရောက်ရောက်ကိုးကွယ်နိုင်ဖို့သူတို့ရဲ့နောက်ခံမိဘဘိုးဘွားရဲ့ရိုးရာတွေနော်။ကျမတို့ရှင်လင်ခြင်း Holiness ဖြစ်အောင်သွန်သင်ခြင်းတွေကိုကျမတို့အသင်းတော်ထဲမှာလှုပ်ဆောင်မှုတွေအားနည်းလာတဲ့အတွက်ကြောင့်ဝိညာဉ်မှာ holiness မဖြစ်ဘူးဝိညာဉ်မှာ holy ပဲ ਨੇ နော်ကျမတို့ကကြတယ်ခုံကြတယ်အော်ကြတယ်ဟိတ်ကြတယ်ခန္ဓာနဲ့လှုပ်ရှားမှုရှိတော့လေဝိညာဉ်မှာကြတော့သိနေတယ်လို့ဘုရားသခင်ကမြင်တာဖြစ်ပါတယ်ထို့အရာတွေကသခင်ရဲ့နှလုံးသားကိုမကျေနပ်စေဘူးထို့အရာတွေကသခင်ရဲ့နှလုံးသားစံတကိုမပြေဝစေဘူးအသင်းတော်ရဲ့များပြားလှစွာသောစီဝေပွဲတွေလှုပ်ရှားမှုအစီအစဉ်တွေကိုချစ်တော်မိဘညီကိုမောင်မများလျှော့လိုက်ပါကြော့လိုက်ပါသခင်နဲ့နဲ့ဆိုင်နဲ့မိတ္တဟာယကိုပြန်လဲတည်ဆောက်ဖို့ရန်သင်အသင်းတော်ကိုပြန်လဲပြီးတော့လှမ်းလာခဲ့ပါသင်အထဲကရိုးရမောင်မိုက်ကိုတွေကိုထုတ်၍သင်ရဲ့ဒူးရှိုက်တွေကိုဘုရားရှင်ရှေ့မှာဝင်ချတောင်းပန်၍ယေရှုသွေးတော်ကိုဆွဲကြ၍ကရာနီမှာသခင်ပြုတဲ့အမှုတွေကိုမျှော်ကြည့်၍သင်ရဲ့အသက်တာကိုတန်ရှင်းခြင်းယူပြီးတကလသခင်ရဲ့နှက်ဆိုင်သောမျက်မှောက်တော်တဲကိုသင်တိုးဝင်ရမယ့်အချိန်ရောက်နေပြီမဟုတ်ရင်တော့ตาဒီအသင်းတော်ကိုအပြစ်တင်သလိုသင်ကိုလည်းသခင်ယေရှုကအပြစ်တင်မှာဖြစ်ပါတယ်သခင်လိုချင်တာကသင်နဲ့နှစ်ယောက်တည်းအတူနေခြင်း ਨੇ သင်နဲ့နှစ်ယောက်တကပါတိဆောက်ခြင်း ਨੇ ဒါပေမဲ့ပါရီအသင်းတော်ဒီတခင်နဲ့နှစ်ယောက်တကပါတိဆောက်ဖို့တခင်နဲ့ဝိညာဉ်ရေးရာမှာ net ဆိုင်နဲ့မိတ္တာရာကိုတိဆောက်ဖို့သူစိတ်အားမတန်တော့ဘူးသူဘာရီစိတ်အားတန်နေလဲအသင်းတော်တွေမှာလှုပ်ရှားမှုတွေလုပ်မယ်လူတွေလာအောင်ဘယ်လိုလုပ်မလဲလူတွေကိုဘယ်လိုစီယုံမလဲလူဦးရေများအောင်ဘယ်လိုလုပ်မလဲလူတွေစိတ်ဝင်စားအောင်ဘယ်လိုလုပ်မလဲထို့အရာကိုပဲနော်ဂယူစိုက်ခဲ့ကြပြီးတော့တန်ရှင်းသောဝိညာဉ်တော်ကိုနော်ထိုက်တဲ့တလောက်အပြစ်အဝခံယူခြင်းမရှိဘဲနဲ့ဝိညာဉ်အရာတွေကိုလှစ်လျူရှုခဲ့ကြတာဖြစ်ပါတယ်ဒီနေ့ချစ်တော်မိဘညီကိုမောင်နှမများသင်သည်ตาရိအသင်းတော်ကဲ့သို့ဖြစ်နေပါသလားသင်အတွက်ဝိညာဉ်ရေးရာကိုတိဆောက်ဖို့ထက်ဘာတွေကအရေးကြီးနေတာလဲလင်ရေးလားမယားရေးလားตาရေးလားသမီးရေးလားတဲ့ငွေရေးကြေးလားစီးပွားရေးလားဒါမှမဟုတ်တင့်ရဲ့အပျော်အပါလားပစ်နစ်ထွက်ခြင်းလားတောင်ပေါ်တက်ခြင်းလားသာသဖြင့်မိသားစုအရေးတွေကဝိညာဉ်ရေးရာကိုပြုစုပျိုးထောင်ဖို့ထက်ပို့ပြီးတော့အရေးကြီးနေသလားတာဒီအသင်းတော်ကိုအပြစ်တင်တယ်လို့ကျွန်တော်ကျမတို့ကိုသခင်ယေရှုအပြစ်မတင်ပါမည်အကြောင်းကျမတို့ဒီနေ့တာဒီအသင်းတော်ကိုတည်တည်ချာချာလေ့လာဖို့လိုအပ်တာဖြစ်ပါတယ်ဟုတ်ပြီအခုဆိုရင်ตาริအသင်းတော်ကိုကျွန်တော်တို့ဖတ်ကြရပါမယ်။ဗျာဒိတ်ကျမ်းအခန်းကြီး3အခန်းငယ်1ကနေပြီးတော့မှ6အထိဖြစ်ပါတယ်။ပြန်ပြောပါမယ်။ဗျာဒိတ်ကျမ်းအခန်းကြီး3အခန်းငယ်1မှ6အထိဖြစ်ပါတယ်။တွေ့ရင်အတူတူဖတ်ကြရအောင်။ตาริမျိုး၌ရှိသောအသင်းတော်ဤတမန်ကိုဤသို့ရေး၍မာလိုက်လို့ဖျားသခင်ဤဝိညာဉ်ခုနှစ်ပါးနှင့်ကျဲခုနှစ်လုံးရှိသောသူဤအမိန့်တော်ကသင်၏အကျင့်ကိုငါသိ၏သင်သည်အသက်ရှင်ရန်ရှိတော်လဲသင်လျက်နေသည်ကိုငါသိ၏မအိပ်ဘဲစောင့်နေလော့
ကြံရည်၍သေလူသောအရာတို့ကိုပြုစုလော့သင်ဤအကျင့်သည်ငါဤဘုရားသခင်ရှေ့၌မစုံမလင်ရှိသည်ကိုငါတွေ့ပြီထို့ကြောင့်သင်သည်ခံယူ၍နားထောင်ပြီးသည့်အရာကိုအောက်မေ့၍စောင့်ရှောက်လော့နောင်တရလော့စောင့်၍မနေလျင်တခိုးကဲ့သို့သင်ရှိရသောငါလာမည်လာမည်အချိန်နာရီကိုလည်းသင်မသိရသို့တော်လေတာရီမြို့၌ပင်သင်တို့သည်ကိုအဝတ်ကိုမညင်ညူးစေသောသူနည်းနည်းရှိသေး၏ထိုသူတို့သည်ထိုက်တန်သောသူဖြစ်၍အဖြူဝိလျက်ငါနှင့်အတူသွားလာကြလိမ့်မည်အောင်မြင်သောသူသည်ဖြူသောအဝတ်ကိုဝတ်ဆင်လိမ့်မည်ထိုသူ၏နာမကိုအသက်စာဆောင်မှငါသည်အရင်မချေငါခမည်းတော်ရှေ့၌၎င်းကောင်းငင်တမန်တော်တို့ရှေ့၌၎င်းသူ၏နာမကိုငါဝင့်ခံမည်ဝိညာဉ်တော်သည်အသင်းတော်တို့အားအဘယ်သို့မိန့်တော်မူသည်ကိုနားရှိသောသူမြည်သည်ကကြားပါစေဒီနှုတ်ကပတော်ကိုဖတ်ရှုသွားသောသူအယောက်စီတိုင်းဖခင်သခင်ကောင်းကြီးပေးပါစေအဲ့တော့တာရီမြို့ကိုသခင်ယေရှုကသူနဲ့သူ့ကိုယ်သူမိတ်ဆက်တဲ့အခါမှာဘယ်လိုမိတ်ဆက်လဲဆိုတော့ဖခင်သခင်ဤဝိညာဉ်ခုနှစ်ပါးနဲ့ကြည်ခုနှစ်လုံးရှိသောသူဤအမိန်တော်ကအေဖက်အသင်းတို့မှာကျွန်တော်တို့သိခဲ့တယ်နော်အေဖက်အသင်းတို့မှာသိခဲ့တယ်ဝိညာဉ်ခုနှစ်ပါးဝိညာဉ်ခုနှစ်ပါးဆိုတာဘာလဲတန်ရှင်သောဝိညာဉ်တော်တန်ရှင်သောဝိညာဉ်တော်ဒီပုဂ္ဂိုလ်တစ်ပါး one person ပဲဖြစ်တယ်ခမည်းတော်ထာဝရဘုရားသည်ပထမပုဂ္ဂိုလ်သားတော်ယေရှုခရစ်တော်သည်ဒုတိယပုဂ္ဂိုလ်တန်ရှင်သောဝိညာဉ်တော်သည်တတိယပုဂ္ဂိုလ် third person ဖြစ်တယ်ပုဂ္ဂိုလ်ကတစ်ပါးတယ်တန်ရှင်သောဝိညာဉ်တော်ဆိုတဲ့ပုဂ္ဂိုလ်ကတစ်ပါးတယ်ဒါပေမဲ့ဝိညာဉ်တော်ခုနှစ်ပါးလို့ဘာလို့ခေါ်လဲအမနောဝိညာဉ်တော်ကပုဂ္ဂိုလ်တစ်ပါးပဲသို့တော်လည်းဝိညာဉ်တော်ခုနှစ်ပါး seven spirits of lord လို့ခေါ်ရခြင်းကတော့ဘာကြောင့်လဲဆိုတော့တန်ရှင်သောဝိညာဉ်တော်ရဲ့ထူးခြားသိတာထင်ရှားစွာလှုပ်ဆောင်တဲ့အချက်ခုနှစ်ချက်ရှိတယ်နော်အဲ့ဒါအလုံးသိတယ်ဟေရှာယအခန်းကြီး7အငယ်1နဲ့2ကိုကြည့်ရင်တွေ့ရမှာဖြစ်ပါတယ်ဖတ်ကြည့်အောင်ဟေရှာယအခန်းကြီး7အငယ်နှစ်ကအဓိကဖြစ်တယ်ဒါပေမဲ့တစ်ကနေဆက်ဖတ်ရအောင်ယေရှေအမျိုးအငုတ်၌အတက်ပေါက်လိမ့်မည်သူဤအမြင့်တော်တွင်အညွန့်သည်အသီးသီးလိမ့်မည်ထာဝရဘုရား၏ဝိညာဉ်တော်တည်းဟုသောဉာဏ်ပညာကိုပေးသောဝိညာဉ်ကြံစည်တက်ဆွမ်းနိုင်ခြင်းကိုတက်ဆွမ်းနိုင်သောတတ္တိကိုပေးသောဝိညာဉ်ထာဝရဘုရားကိုသိ၍ကြောက်ရွံ့သောသဘောကိုပေးသောဝိညာဉ်တော်သည်ထိုသူအပေါ်မှာကိန်းဝတ်တော်မူလိမ့်မည်ရေးထားတာကျင်းဝတ်ဖြစ်ပါတယ်သို့တော့ဖတ်တဲ့အခါမှာကျင်းဝတ်လို့ဖတ်ရပါတယ်ဘာဖြစ်လို့လဲဆိုတော့မြန်မာစကားမှာကျင်းနေဆိုတာအိတ်တာဖြစ်ပါတယ်ဖုံဖုံကျင်းနေတယ်ဆိုရင်ကျင်းနေဆိုတာအိတ်တာဖြစ်တယ်နော်ဒါကြောင့်ဖခင်ကကျင်းဝတ်တယ်ဆိုတာမရှိဘူးကျင်းဝတ်တာပဲရှိတယ်ကျင်းဝတ်တယ်ဆိုတာနေတာကျင်းနေဆိုတာအိတ်တာဖြစ်တယ်ဟုတ်ပြီဒါကြောင့်ဒီမှာဝိညာဉ်တော်ခုနှစ်ပါးကိုတွေ့ရတယ်ဉာဏ်ကိုပေးသောဝိညာဉ်တော်ပညာကိုပေးသောဝိညာဉ်တော်အတိုင်းမင်ခံ၍အကြံကောင်းဉာဏ်ကောင်းပေးသောဝိညာဉ်တော်အဲ့ဒါကြံစည်ခြင်းကိုပေးသောဝိညာဉ်တော်ဖြစ်ပါတယ်နောက်တစ်ခုတက်စွမ်းနိုင်သောတတ္တိကိုပေးသောဝိညာဉ်အဲ့ဒါကတော့ power mighty ဖြစ်ပါတယ်ထာဝရဘုရားကိုနောက်သိခြင်းကိုပေးသောဝိညာဉ်နောက်ဆုံးကတော့ထာဝရဘုရားကိုကြောက်ရွံ့ခြင်းကိုပေးသောဝိညာဉ်လို့ပြောလိုက်တဲ့အခါမှာဝိညာဉ်တော်က6ပါးပဲရှိသေးတယ်နော်6ပါးပဲရှိသေးတယ်အဲ့တော့ဘယ်သူလိုလဲဆိုတော့အလဲကောင်ပင်မတိုင်ကြီးကထာဝရဘုရားရဲ့ဝိညာဉ်တော်ဒီဟုသောအရှင်သောဝိညာဉ်တော်ဖြစ်ပါတယ်ဒါကြောင့်အဲ့ဒီဝိညာဉ်ခုနှစ်ပါးဆိုတဲ့တန်ရှင်သောဝိညာဉ်တော် ਨੇ ကြဲခုနှစ်လုံးရှိသောသူဤအမိန်တော်ကကြဲဆိုတာဘာလို့လဲအသင်းတော်ကိုအုပ်ချုပ်တဲ့တမန်သင်းအုပ်ဆရာတွေဖြစ်ပါတယ်ဒါကြောင့်သခင်ယေရှုခရစ်တော်ရဲ့လက်တော်ထဲမှာကျွန်တော်တို့အမှုတော်ဆောင်နေသင်းအုပ်တွေဓမ္မဆရာတွေနော်အားလုံးဒီဘုရားရှင်လက်တော်ထဲမှာပဲရှိတယ်ဆိုတာကိုဘုရားကဖော်ပြနေတာဖြစ်ပါတယ်ဟုတ်ပြီအဲ့တော့အသင်းတော်ဟာလူအမြင်မှာကြည့်ရင်တိုးတက်တယ်လူအမြင်မှာကြည့်ရင်လှုပ်ရှားမှုတွေရှိနေတယ်လူတွေလည်းစီကားတယ်လူငယ်တွေလည်းပေါများတယ်ပျော်စရာလည်းကောင်းတယ်ဒါပေမဲ့ဝိညာဉ်ပိုင်းဆိုင်ရာမှာကြတော့တုံ့ညဖြစ်နေတယ်ဝိညာဉ်ပိုင်းဆိုင်ရာမှာတုံ့ညဖြစ်နေတယ်ကြည့်လိုက်ရင်နော်လူတွေကတော်တယ်တက်တယ်ထက်မြက်တယ်တူရိယပစ္စည်းတွေမှာလည်းတိခတ်တာကောင်းတယ်သီဆိုတာတွေမှာလည်းကောင်းတယ်နော်နောက်ပြီးတော့အသင်းတော်တဲမှာ activities တွေလည်းအင်မတန်ကောင်းတယ်ဒါမဲ့
သူတို့ရဲ့ဝိညာဉ်ပိုင်းကိုကြည့်လိုက်တဲ့အခါမှာဝိညာဉ်ရေးကတုံ့ညဖြစ်တယ်။အုံနောက်နဲ့သိတယ်။ဒါပေမဲ့လေသူတို့ရဲ့အတွင်းဝိညာဉ်သည်နောက်ခံမိဘဘိုးဘွားရဲ့နှဆိုးပညာတွေရိုးရာတွေနဲ့ရောနေတယ်ဆိုတာကိုတွေ့ရှိရပါတယ်။အဲ့တော့ဝိညာဉ်အရာမှာသိနေတဲ့တာတိအသိတော်ကိုဖယားသခင်ကအသက်ပြန်သွင်းပေးခြင်းနဲ့ယေရှုခရစ်တော်ကအသက်ပြန်သွင်းပေးခြင်းနဲ့ဒါကြောင့်လေတန့်ရှင်းသောဝိညာဉ်တော်ကိုတာတိအသိတော်ကိုပြန်ပေးခြင်းနဲ့အတွက်ကြောင့်သခင်ယေရှုခရစ်တော်ကိုယ်တိုင်ပတ်မှုကျွန်းမှာအကျဉ်းခံနေရတဲ့တမန်တော်ကြီးရှင်ယောဟန်ထံကိုရောက်လာပြီးတော့တာတိအသိတော်ကိုပြောလိုက်ဝိညာဉ်ခုနှစ်ပါးနဲ့ကျဲခုနှစ်လုံးရှိသောသူရဲ့အမိန့်တော်ကဒါတွေဖြစ်တယ်ဆိုတာကိုရှင်ယောဟန်အဖြစ်ပြောခိုင်းတာဖြစ်ပါတယ်ချစ်တော်ခရစ်တော်နိုင်ညီကိုမောင်မများကျမတို့အဖက်အသိတော်ကြောင့်လေးလာပြီးပြီးစမုရဏကြောင့်လေးလာပြီးပြီးပေရဂံသွာတိယကြောင့်လေးလာပြီးပြီးအသိတော်လေးပါပြီးသွားပြီးဟုတ်အဲ့ဒီအသိတော်လေးပါမှာကျမတို့သင်ခန်းစာယူစရာတွေမြောက်များစွာရှိတယ်စင်ကျင်စရာတွေရှိတယ်ပြုတ်ပြင်စရာတွေရှိတယ်ထားခဲ့စရာတွေရှိတယ်နှောင့်တရစရာတွေရှိတယ်အသက်တာမှာအသက်ရှင်လိုက်လျှောက်စရာတွေရှိတယ်အဲ့ဒီအသိတော်လေးပါအတိုင်းသင်အပြည့်ဝချပြီးပါပြီလားအသက်တာကိုပြုတ်ပြင်ပြီးပါပြီလားတိရောအခန်းကြီး1အငယ်29ဖတ်ရအောင်သို့တော်လည်းတန်ရှင်းတော်မူသောဘုရားဤလက်မှသင်တို့ခံရသောဘိသိက်ကျေးဇူးတော်သည်သင်တို့၌ရှိသည်ဖြစ်၍ဘယ်သူမြတ်တင်တို့ကိုဆုံးမဩဝါဒပေးစီရအကြောင်းမရှိတို့ဘိသိက်ကျေးဇူးတော်သည်ဖြစ်အောင်ဆောင်သည်မဟုတ်အမှန်ဖြစ်လျက်ခတ်သိမ်းသောအရာတို့ကိုတင်တို့အားတွန်တင်တော်မူသည့်အတိုင်းတင်တို့သည်သားတော်၌တည်နေကြလော့အဲ့ဒီမှာပြောထားတဲ့သားတော်ဆိုတာနော်ထာဝရဘုရားရဲ့ဝိညာဉ်တော်အဲ့ဒီသားတော်ကဘာလဲယေရှုခရစ်တော်နော်ဘုရားသခင်ရဲ့ဝိညာဉ်တော်ခုနှစ်ပါးကလည်းအဲ့ဒီယေရှုခရစ်တော်ရဲ့ဝိညာဉ်ပဲဝိညာဉ်တော်ခုနှစ်ပါးဒီပါလေခမည်းတော်ထာဝရဘုရားရဲ့ဝိညာဉ်ဖြစ်တယ်လို့သားတော်ယေရှုခရစ်တော်ရဲ့ဝိညာဉ်လည်းဖြစ်ပါတယ်ဒီနေ့ဒါဒီကိုခရစ်တော်ကစကားပြောနေတယ်ဘာပြောလဲထာဝရဘုရားရဲ့ဝိညာဉ်ခုနှစ်ပါးရဲ့အမိန့်တော်ကနော်နောက်တစ်ခုကျဲခုနှလုံးရှိတော်သူဤအမိန့်တော်ကဒီနေ့ကျမတို့ကိုလည်းသခင်ဒီနေ့စကားပြောနေတယ်ဗျာဒိတ်ကျမ်းအခန်းကြီး1အငယ်20မှာလဲကျဲခုနှလုံးသည်အဲ့ဒီခုနှစ်ပါးသောအသင်းတော်တို့ကိုအုပ်တော်တမန်ဖြစ်ကြတယ်လို့ဆိုထားတယ်ဆိုလိုတာလောကကြီးမှာရှိရှိသမျှသောအသင်းတော်တွေကိုအုပ်ချုပ်တဲ့တမန်တွေသင်ဥစရာတွေအားလုံးဟာသခင်ယေရှုလက်တော်ထဲမှာပဲရှိတယ်ဓမ္မဆရာတွေအားလုံးလည်းသခင်လက်တော်ထဲမှာပဲရှိတယ်ငါပဲစီရင်နေတယ်ငါပဲအုပ်စိုးနေတယ်သူတို့ဘဝကံကြမ္မာအဲ့ဒီအသင်းတော်တွေနဲ့အဲ့ဒီဆရာတွေရဲ့ဘဝကံကြမ္မာကိုငါပဲစီရင်နေတယ်လို့ပြောတာဖြစ်ပါတယ်။ဒါကြောင့်ဒီနေ့သခင်ယေရှုခရစ်တော်သည်တန်ရှင်သောဝိညာဉ်တော်အဖြစ်ပါရီအသင်းတော်ကိုဗာဒရီပေးတယ်လေ။တာရီအသင်းတော်ရဲ့ပျော့ွက်တွေ၊ဟာွက်တွေ၊အားနည်းချက်တွေကိုဖော်ပြတတိပေးသွားတယ်။ဒါဆိုရင်သင်ရဲ့အားနည်းချက်၊ဟာွက်၊ပျော့ွက်တွေကိုဖယားရှင်ကဖော်ထုတ်တတိပေးသင်ကစိတ်ဆိုးမှလား။အပြစ်ကိုဖော်ပြပေးတာချစ်လို့ဘာဖြစ်လို့လဲဖော်ပြမှသိမယ်သိမှဝင်ချမယ်ဝင်ချတောင်းမှမှတန်ရှင်းခြင်းရှိမယ် holiness ဖြစ်မယ်ဘုရားသခင်ရဲ့သဘောထားကိုနားလည်နိုင်မယ်အဲ့ဒီခါမှပြုတ်ပြင်မယ်ပြုတ်ပြင်မှဘုရားရှင်စိတ်တော်နဲ့တွေ့မယ်ဘုရားရှင်စိတ်တော်နဲ့တွေ့မှသတို့သမီးဖြစ်မယ်သတို့သမီးဖြစ်မှချစ်မယ်ချစ်မှထွေးပွေမယ်ထွေးပွေမှနန်းရှုပ်မယ်နန်းရှုပ်မှလူလီသည်မရှိပြည့်စုံမှဖြစ်တယ်ဒီနေ့ခရစ်တော်ရဲ့သတို့သမီးမဖြစ်ဘဲနဲ့ကိုကိုကိုအရန်ချိမြောက်နေတဲ့ပုံကိုရဒါကသူတို့ကဟောနည်းနည်းလေးလူနေတာဖြစ်တယ်။ဟောဘာဖြစ်လို့လဲ?ယေရှုခရစ်တော်နှစ်သက်အောင်လဲအသက်မရှင်။ဒါလိုပဲရိုးရာနဲ့သွားနေတာ။ဒါပေမဲ့ဟောဖခင်ကတိတ်ချစ်တဲ့ဖခင်ချိမြောက်တယ်ဆိုတာကြီးပဲ။နော်။ဒါကြောင့်လဲဒီနေ့သာရိအသင်းတော်ကိုကြည်လိုက်ရင်ကျွန်တော်ကျမတို့ရဲ့အာနေချက်ပျော့ွက်တွေကိုပြန်တွေ့ပြီးတော့မှအသက်တာကိုပြင်ဆင်စရာရှိတာပြင်ဆင်ဖို့လိုအပ်တာဖြစ်ပါတယ်။ဟုတ်ပြီ။အဲ့တော့ကြည့်လိုက်မယ်။နော်ဗျာဒိတ်ကျမ်းကိုပြန်သွားရအောင်။ဗျာဒိတ်ကျမ်းအခန်းကြီး3။အမပြောတယ်။သင်ဤအကျင့်ကိုငါသိ၏။
နော်တင်ဤအကျင့်ကိုငါတိဤအရာခတ်သိန်းကိုဖန်ဆင်းသိရှိပိုင်တာအုပ်စိုးတော်မူသောသခင်ယေရှုခရစ်တော်ဖရာရဲ့ရှေ့မှာဘာမှဖွက်ထားလို့မရသူမျက်လုံးကမိရှံကဲသို့ဖြစ်တယ်ခန္ဓာစိတ်ဝိညာဉ်ကိုထိုးပါဝီတွေ့မြင်နိုင်တယ်သူမသိတာတခုမှမရှိလို့တပ်ပြီးညူတာညံတော်ရှင်အရာခတ်သိန်းကိုသိသောဖရာ omniscience ဖြစ်တယ်အရာခတ်သိန်းကိုတဆွမ်းနိုင်တဲ့ omni no potence လေဖြစ်တယ်လူရှိသူရှိမှဖရာတရားရှိကြအောင်ဆောင်မိမဲ့ကိုယ်ရမှာမလုပ်နေရဆိုလားလေဖရာကအကုန်သိတယ်။ယုံကြည်ခြင်းရှိကြအောင်ဆောင်မိမဲ့လေယုံကြည်ခြင်းမရှိတာလေဖရာရှင်သိတယ်။အသက်ရှင်နေရဆောင်မိမဲ့လေအသက်မဲ့နေတာလေဝိညာဉ်မှာအသက်မဲ့နေတာလေဖရာရှင်သိတယ်။ဒါကြောင့်သူကဆက်ပြောတယ်။သင်ဒီအသက်ရှင်ရရှိတော်လေသင်လျက်နေသည်ကိုငါသိ၏။ဖရာသခင်ကလူကိုဖန်ဆင်းတဲ့အခါမှာခန္ဓာရဲ့စိတ်ရဲ့ဝိညာဉ်သုံးပါးနဲ့ဖန်ဆင်းထားတာဖြစ်တယ်။ခန္ဓာကိုမြင်ကြီးတဲ့လို့ပြီးတော့အထဲမှာစိတ်နဲ့ဝိညာဉ်ကိုပေါင်းဆက်ပြီးတော့ထည့်ပေးထားတယ်။အဲ့ဒီဖရားထည့်ပေးထားတဲ့ဝိညာဉ်မှာလူရဲ့ဝိညာဉ်နဲ့ဖရားရဲ့ဝိညာဉ်ဆိုပြီးတော့နှစ်ပိုင်းပါတယ်။သို့တော်လေအဲ့တော့အဲ့ဒီဖရားရဲ့ဝိညာဉ်ကဖရားဝိညာဉ်ရှိတဲ့အတွက်ကြောင့်အာရန်သည်ဖရားနဲ့ဆက်ဆံနိုင်တယ်။ကောင်းကင်အရာနဲ့ဆက်ဆံနိုင်တယ်။မြေကြီးနော်လူဝိညာဉ်ပါတဲ့အတွက်ကြောင့်သူဒီမြေကြီးနဲ့လည်းဆက်ဆံနိုင်တယ်။ဒါပေမဲ့အာရန်ဒီဘုရားရှင်စကားကိုနားမထောင်အေရင်ဦးရင်ထဲမှာဘုရားရှင်မစားပါနဲ့ဆိုတဲ့အသည့်ကိုသူစားလိုက်တဲ့အချိန်မှာဘုရားဝိညာဉ်ထွက်သွားတယ်။အဲ့ဒီခါမှာသူရဲ့ဝိလူဝိညာဉ်တချမ်းပဲလေးနဲ့သူအသက်ရှင်ရတယ်။သူရဲ့ခန္ဓာအသက်ဒီ930တန်းအောင်အသက်ရှင်သွားပြီမဲ့သူရဲ့ဝိညာဉ်ကတော့အဲ့ဒီအသီးစားတဲ့နေ့မှာပဲဘုရားသခင်ရှေ့မှာအာရန်ရဲ့ဝိညာဉ်သိဆုံးခဲ့ပါအာရန်ဒီရဲ့ဝိညာဉ်ဒီဖယားနဲ့ဝေးကွာခဲ့ပါပြီ။ဖယားသခင်ရဲ့အာယုံထဲမှာအာရန်မရှိတော့ပါဘူး။အဲ့တော့အဲ့ဒီအာရန်လက်ထက်ကနေစပြီးမွေးလာတဲ့လူတွေအားလုံးကဖယားဝိညာဉ်မပါပဲမွေးလာကြတာဖြစ်တယ်။လူဝိညာဉ်လေးပဲပါတယ်။အဲ့တော့အာရန်ထဲကထွက်သွားတဲ့ဖယားရဲ့ဝိညာဉ်ဒီဘယ်အချိန်ကြာမှလူတွေကိုပြောင်းဝင်လာလဲဆိုတော့ဒီဓမ္မသစ်ကာလယေရှုခရစ်တော်လောကကားတိုင်းပေါ်မှာအသေးခံအသွေးသွင်းပြီးတော့လူသားတွေရဲ့ဝိညာဉ်အတွက်သူ့ရဲ့စိတ်ဝိညာဉ်ကိုအပြစ်သားဘုနော်ဝိညာဉ်ကိုခံဆောင်ပြီးတော့ထာဝရရစ်ကောင်ဖြစ်ထာဝရဝိညာဉ်တော်အဖြစ်သူပူဇော်လိုက်တဲ့အချိန်မှာပူဇော်လိုက်ပြီးတဲ့အခါမှာထိုအရာကိုလက်ခံယုံကြည်တဲ့သူတွေကယေရှုခရစ်တော်ကိုနှလုံးသားထဲမှာစိတ်နှလုံးအကျွေးမဲ့ခေါ်ပြီးလက်ခံလိုက်တဲ့အခါမှာအာရန်လက်ထက်ကထွက်သွားတဲ့ဖယားဝိညာဉ်သည်တန့်ရှင်းသောဝိညာဉ်တော်ခရစ်တော်အပြင်ပြန်လဲဝင်ရောက်လာတာဖြစ်တယ်။ကျွန်တော်တို့ခေါ်ပိတ်လက်ခံလိုက်တာကယေရှုခရစ်တော်။အဲ့ဒီယေရှုခရစ်တော်ထဲမှာတန့်ရှင်းသောဝိညာဉ်တော်ပါလာတယ်။ယနေ့ကျွန်တော်တို့လိုချင်နေတဲ့ငွေကြီးတွေ၊အိမ်တွေ၊ကားတွေ၊အောင်မြင်ခြင်းတွေ၊ကျန်းမာခြင်းတွေ၊ဝမ်းမြောက်ခြင်းတွေ၊ဘိတ်သိက်တွေဟာအဲ့တန့်ရှင်းသောဝိညာဉ်တော်ထဲမှာပါလာတယ်။ဒါဆိုဝိညာဉ်တော်လက်မခံဘဲနဲ့အခြားသောဘာသာစကားမပြောဘဲနဲ့ခမည်းကဘာစုယေရှုနဲ့အလုပ်လုပ်နေတာဘာဝိညာဉ်တော်နဲ့အလုပ်လုပ်နေတာလဲဝိညာဉ်တော်မပါဘဲနဲ့အလုပ်လုပ်ခြင်းဒီအင်မတန်ကြောက်စရာကောင်းတာဖြစ်ပါတယ်နော်ကိုယ့်ရဲ့ဇာတိအစအစတာလင်းနဲ့အလုပ်လုပ်တာကိုဘုရားရှင်မလိုချင်ပါဘူး gift of the spirit နဲ့အလုပ်လုပ်မှရမှာဖြစ်တယ်ဒါကြောင့်တန်ရှင်းသောဝိညာဉ်တော်ကိုလက်မခံဘဲနဲ့ဝိညာဉ်တော်ရဲ့ gift ကိုကျွန်တော်တို့ကဘယ်လိုလုပ်ယူရမှာလဲဘယ်လိုလုပ်ရရမှာလဲဘယ်လိုလုပ်အသုံးပြုရမှာလဲဒါကြောင့်တန်ရှင်းသောဝိညာဉ်တော်ဆိုတာအင်မတန်လိုအပ်တာဖြစ်ပါတယ်အဲ့တော့တန်ရှင်သောဝိညာဉ်တော်မရှိအပ်တဲ့လူကဝိညာဉ်သိနေမှာဖြစ်တယ်။သခင်ယေရှုကိုယုံပါတယ်ဆိုတာနဲ့မပြီးဘူး။ယေရှုခရစ်တော်ကိုယုံကြည်လက်ခံခေါ်ပိတ်တဲ့အခါမှာဝိညာဉ်တော်ကတပေါင်းနဲ့ပါလာတာဖြစ်တယ်။ဒါကြောင့်တခုပဲရှိတယ်။သင်ဟာယေရှုခရစ်တော်ကိုစိတ်နှလုံးအကျွေးမဲ့ယုံကြည်လက်ခံခေါ်ပိတ်ပြီးပါပြီလား။ယုံကြည်သူတွေဟာခရိယနာမည်ခံပါတော့လေ။တန်ရှင်သောဝိညာဉ်တော်ကိုလက်မခံတဲ့အခါမှာလူဝိညာဉ်ကလေဂန္ဓာရဲ့ရထဲမှာရောက်နေတယ်လို့ခြောက်သွေ့နေတယ်စာမြင်မှာရောက်တယ်လို့ခြောက်သွေ့နေတယ်။တန်ရှင်သောဝိညာဉ်တော်မရှိတော့လူရဲ့ခန္ဓာကအသက်ရှင်နေပေမဲ့လေဝိညာဉ်ကအသက်မရှင်။ဒါကြောင့်ကျွန်တော်တို့ယုံကြည်သူခရိယန်တွေအသင်းတော်တွေကိုစ조사ပြီးတည်ထောင်အမှုတော်တွေကိုစ조사ပြီးဆောင်ရွက်ဧဝံဂေလိတရားတွေကိုစ조사ပြီးဟောနော်တရားတွေကိုစ조사ပြီးတော့ဟောပြောဧဝံဂေလိတွေစ조사လို့အသင်းတော်တိုးတက်ရာတိုးတက်ကြောင်းကျိုးစားကြံဆောင်အမျိုးမျိုးဆွဲဆောင်မှုတွေနဲ့လှုပ်ဆောင်နေကြတော့လေဝိညာဉ်တော်ရဲ့လမ်းပြမှု
ဝိညာဉ်တော်ရဲ့မဆာမှုဝိညာဉ်တော်ရဲ့တကူဝိညာဉ်တော်ရဲ့စုကျေစုဝိညာဉ်တော်ရဲ့မဆာမှုမဟုတ်ပဲနဲ့လူခွန်လူအားနဲ့လှုပ်ဆောင်တာတွေဖြစ်နေတတ်တဲ့အခါမှာလှုပ်တာပဲလူမြင်တယ်ဝိညာဉ်တော်ကတော့မပါလာဘူးเนาะစူးစမ်းလှုပ်ဆောင်မှုရှိတယ်ဒါပေမဲ့လူရဲ့စူးစမ်းအထုံမှုကမြန်နေပြီးတော့လူဉာဏ်လူပညာနဲ့ပဲဖြစ်နေတယ်ဆိုတာကိုတွေ့ရတယ်။တာရီအသင်းတော်ကိုကြည်လိုက်ရင်နော်ချမ်းသာတယ်ကြွယ်ဝတယ်လှုပ်ရှားမှုတွေရှိတယ် activities တွေရှိတယ်စမှုရနာအသင်းတော်ကိုကြည်လိုက်ရင်ဟာချွေတလုံးလုံးနဲ့စင်းကလည်းစင်းရဲသေးတယ်အသင်းတော်ကလည်းသေးသေးတယ်ဒါပေမဲ့တာရီမြို့ကိုသခင်ယေရှုကဘာပြောလဲသင်သည်အသက်ရှင်ရှိတော်လျက်သင်လျက်နေသည်ကိုငါသိ၏ပါသေးတာလေဝိညာဉ်သင်နေတာစမှုရဏအသင်းတော်ကြတော့ခန္ဓာဆင်းရဲတယ်ဆင်းရဲဒုက္ခတွေကတပွဲ့တပွဲ့နှလုံးသားဒဏ်ရာတွေကအပြစ်ကိရဲ့ပြစ်တင်မှုတွေကအမျိုးမျိုးဖန်စီချုံနောင်ခြင်းတွေလည်းခံရဒါပေမဲ့သခင်ယေရှုပြောလိုက်တဲ့စကားလေးတခွန်းကသင်၌ကြွယ်ဝပြည့်စုံခြင်းရှိ၏ဟာလေလုယာဒီနေ့ကျွန်မတို့ကစမှုရဏလားတာတိလားစမှုရဏလားတာတိလားဇာတိအမြင်နဲ့ကြည့်ရင်စမှုရဏအသင်းတော်ဟာအဖန်ခံရပြန်ပြီဟာစမှုရဏအသင်းတော်ဟာတော့ကြာအချုပ်ခံရပြန်ပြီအော်စမှုရဏအသင်းတော်ကဟာချီစံအသင်းတော်လေးကလည်းသေးသေးလေးဟာချီစံအဆောက်အဦကလည်းမရှိဘူးဟာလူတွေကလည်းနော်ဘလို့အသင်းသားတွေကလည်းဆင်းရဲလိုက်တာ။ဟာပေးနိုင်လူနိုင်တဲ့လူလည်းမရှိဘူး။ပြောစရာရှိတယ်။နော်။လူအမြင်နဲ့ကြည့်ရင်သမုဒ္ဒနာအသင်းတော်ကသွားပါပြီ။နှိမ့်ဆက်ညင်းမှန်းညင်းတွေလည်းခံရ။သို့တော်လည်းသခင်ရဲ့စကားလေးတခုကအထီးက။သင်သည်ကြွယ်ဝပြည့်စုံခြင်းရှိ။တာရီကိုတရားတော်သင်သည်အသက်ရှင်ရှိတော်လေ။သေလျက်နေသည်ကိုငါသိ။ဒီနေ့ကျွန်မတို့သည်သမုဒ္ဒနာလားတာရီလားကိုယ့်ကိုတည်တည်ချာချာလက်ညှိုးထိုးပြီးတော့ပိုင်းချပြီးတော့အသက်တာကိုပြုပြင်စရာရှိတာပြုပြင်ဖို့လိုအပ်တယ်။ဒါကြောင့်ပါရိအသင်းတော်ကိုတင်းနဲ့သခင်ယေရှုကသတိပေးနေတယ်။ဘာပြောလဲဆိုတော့နမတိကတော့မအိပ်ဘဲစောင့်နေလို့မအိပ်ဘဲစောင့်ယူနေလို့အဲ့လိုပြောတဲ့ဘက်ကဒါဆိုရင်လည်းငါကုညာအစားပြီးမအိပ်တော့ဘူးကွာမဟုတ်ဘူး။ခန္ဓာသည်အိပ်ရမယ့်အချိန်မှာအိပ်ပါတို့တော့ဝိညာဉ်သည်အမြဲတမ်းသတိရှိနေပါတစ်ပေအခန်းကြီးကအငယ်ခုနှစ်ရှိကိုဖတ်ရအောင်သင်တို့ကိုသတိနှင့်ကြည့်ရှုတော်မူသောကြောင့်သင်တို့၌စိုးရိမ်ခြင်းအမှုရှိသမျှတို့ကိုကိုယ်တော်၌အနံ့ကြလော့အငယ်ရှိတမာသတိရှိလျက်မအိပ်ဘဲစောင့်နေကြလော့သင်တို့၏ယံသူတည်းဟူသောမာနသည်ဟောက်သောခြင်းသေးကဲ့သို့အဘဲသူကိုမြိုရမြည်နည်းဟု၍လှဲ့လေရှောက်ဖွေလျက်ရှိအငိုက်မိတဲ့လူအိတ်ငိုက်နေတဲ့လူပါသွားမှာပဲဒါကြောင့်ဝိညာဉ်မနော်ဘယ်တော့မှဖျားနဲ့အဆက်အသွယ်မပြတ်စေနဲ့ဝိညာဉ်မဖျားနဲ့အတူနေပါနှစ်ယောက်တကဘာကိုတိဆောက်ပါအခြားသောဘာသာစကားကိုပြောရမယ့်အချိန်မှများများပြောပါအသက်တာကိုပြင်ဆင်ပါဝိညာဉ်သတိတမာသတိပညာသတိရှိပါဘာလို့လဲအဝါအမျိုးမခံရဘူးနော်ဒီနေရာမှာမာနတ်ဆိုတာစာရန်ကိုပြောတာပါမာနတ်ကိုပြောတာမဟုတ်ပါဘူးနော်စာရန်နဲ့မာနတ်ကမတူပါဘူးဒါပေမဲ့ဒီနေရာမှာကျွန်မမရှင်းတော့အဲ့တော့စာရန်ဒီဟောက်တော့ခြင်းတဲ့ကဲ့သို့ဘသူ့ကိုကိုက်ရမလဲဘသူ့ကိုစားရမလဲဘသူ့ကိုလိန်ရမလဲဘသူ့ကိုလှည့်ရမလဲဘသူ့ကိုဖြိုချရမလဲဘသူ့ကိုလမ်းလွှဲသွားအောင်လုပ်ရမလဲဘသူ့ကိုအိပ်ရထဲမှာပဲလဲနေအောင်လုပ်ရမလဲဘသူ့ကို Facebook ထဲမှာပဲမျောနေအောင်လုပ်ရမလဲဘသူ့ကိုအချစ်ရင်ရင်ကျိုးမှာပဲမျောနေအောင်ဘယ်လိုလုပ်ရမလဲအာဒီခါလေးအလှအပနဲ့ပဲအချင်းကောင်းအောင်ဘယ်လိုလုပ်ရမလဲသမီးစားကိစ္စနဲ့ပဲအချင်းကောင်းအောင်ဘယ်လိုလုပ်ရမလဲနော်games နဲ့ပဲအချိန်ကောင်းအောင်ဘယ်လိုလုပ်ရမလဲသိတယ်စာရန်ကအရင်သိတယ်ဘယ်သူကိုဘယ်လိုပြည့်ရနဲ့ထောင်ချောက်ဆင်ပြီးတော့ဆွဲချရမယ်ဆိုတာကိုသိတယ်ဒါကြောင့်အထူးပြင်လူငယ်များသတိထားပါနော်သင်ကိုစာရန်ကမာယာပြည့်ရနဲ့ထောင်ချောက်ဆင်နေတယ်အဲ့ဒီမတရားသောသူရဲ့ထောင်ချောက်ထဲကိုသင်မဝင်မိစေနဲ့ဒါကြောင့်ဟောက်သောခြင်းသေးကဲ့သို့မတရားသောသူကခမားကိုကြည့်နေတယ်အခင်ယေရှုကသင်ကိုအစမပြတ်ကြည့်နေသလိုတစ်ဖက်မှာလည်းမတရားသောသူကကြည့်နေတယ်ဆိုတာဘယ်တော့မှသတိမမေ့ပါနဲ့နော်ဒါကြောင့်စာရန်မတရားသောသူဆွဲချလို့မရအောင်အမြဲတမ်းနေပါ
မတရားသောသူကိုအမင့်ပေးပါနော်သင်သည်ငါ့ကိုနောက်ရှေ့ရတော့အခွင့်မရှိနာဇရက်မြို့သားယေရှုနာမနဲ့သင်ကိုငါအမင့်ပေးတယ်နော်သုံးချိန်ပြောပါနော်မတရားသောသူသင်ငါ့ကိုနောက်ရှေ့ရတော့အခွင့်မရှိနာဇရက်မြို့သားယေရှုနာမနဲ့အမင့်ပေးတယ်မတရားသောသူသင်သည်ငါ့ကိုနောက်ရှေ့ရတော့အခွင့်မရှိနာဇရက်မြို့သားယေရှု၌သင်ကိုငါအမင့်ပေးတယ်မတရားသောသူသင်ငါ့ကိုနောက်ရှေ့ရတော့အခွင့်မရှိနာဇရက်မြို့သားယေရှုနာမ၌အမင့်ပေးတယ်ဟုတ်ပြီသင်ကမတရားသောသူစိန်ခေါ်လိုက်ပြီစိန်ခေါ်ရင်တိမ်ပေါ်အထီလိုက်ရနော်ပျော့စီပျော့ခွေလုံးမနေနဲ့နေမကောင်းတာကနည်းနည်းပြင်းတာကများများလုံးမနေနဲ့ဟုတ်ပြီနော်ဒါကြောင့်မတရားသောသူရဲ့ထောင်ကျောက်ထဲကိုမဝင်ဖို့သင်သည်တမာသတိဝိညာဉ်သတိနဲ့နေဖို့လိုအပ်တယ်ဖခင်ကပြောတယ်မအိပ်ဖဲစောင့်နေလို့ကြံရည်၍သေလူသောအရာတို့ကိုပြုစုလို့ကြံရည်၍သေလူသောအရာနော်တခြားဘာမှမဆိုလို့သင်ရဲ့ဝิญဉ်လေးကငွင့်ငွေလေးပဲကြံတော့တယ်ဝิญဉ်ကသိဆုံးတော့မယ်နော်အသက်သိဆုံးတော့မယ်အရင်ကခရစ်တော်ကိုခေါ်ပြီးလက်ခံခဲ့တယ်တန်ရှင်သောဝิญဉ်တော်ကိုရခဲ့တယ်အခြားသောဘာသာစကားတွေပြောခဲ့တယ်ဝิญဉ်စုကျေးဇူးတွေအသုံးပြုခဲ့တယ်မောင်မိုက်တကိုးတွေကိုတိုက်ထုတ်ခဲ့တယ်ဆုတောင်းပတ္ထနာတွေပြုခဲ့တယ်အခုသင်ကိုဆုတောင်းပတ္ထနာဝိုင်းထဲမှာတွေ့ရပါသေးရဲ့လားဝိညာဉ်စုကျေးဇူးတွေကိုအသုံးပြုပါသေးရဲ့လားအသင်းတော်အဖြစ်အသုံးပြုရမှာနော်သင်ဟာနေတယောက်တည်းသွားအသုံးပြုနေလို့မရသင်ပေါ်မှာအသစ်သောဗိသိက်စီတွေရှိပါသေးရဲ့လားသင်ပေါ်မှာနော်အသစ်သောဇပြည့်ရည်တွေစီးစင်းနေပါရဲ့လားသင်ပေါ်မှာအသစ်သောမီးတွေရှိနေပါရဲ့လားသင်တနေ့တခြားခြူခြားလာသလားတနေ့တခြားမောပန်းလာသလားတနေ့တခြားအာအင်တွေကုန်ခန်းနေသလားပြန်စင်စားပါသင်ရဲ့ဗိသိက်တွေယော့နေသလားသင်ရဲ့ဝิญဉ်အရာတွေယော့နေသလားပြန်စမ်းစစ်ပါနော်ဒါကြောင့်ဝิญဉ်အရာတွေကိုသေလူသေစေဖြစ်နေတဲ့ဝิญဉ်အရာလေးတွေကိုပြန်ပြုစု၍သင်သည်ပြန်လည်၍ဖခင်မျက်မှောက်တော်ကိုဝิญဉ်အားဖြင့်တိုးဝင်ခြင်းကပ်ဖို့လိုအပ်ပါတယ်မှတ်ထားပါဖခင်အမှုတော်ကိုဆောင်းနာကောင်းပါတယ်တရားတွေဟောတာလည်းကောင်းပါတယ်ဧဝံဂေလိတွေလုပ်တာလည်းကောင်းပါတယ်နော်လူငယ်တွေကိုပြုစုပျိုးထောင်တာလည်းကောင်းပါတယ်အသင်းတော်ကိုအုပ်ချုပ်စီမံတာတွေလည်းကောင်းပါတယ်နော်သင်တန်းတွေပေးတာလည်းကောင်းပါတယ်ပရောဖက်တွေပြုတာလည်းကောင်းပါတယ်ဒါပေမဲ့အရေးအကြီးဆုံးကအလုတ်ထက်အရေးကြီးတာသခင်နဲ့နှစ်ယောက်တည်းမိသားအရသင်ရဲ့ဝิญဉာဉ်ကိုမသိအောင်အိတ်မပျော်အောင်ပြုစုပြိုးထောင်၍သင်သည်ခရစ်တော်၌တန်ရှင်သောဝိညာဉ်တော်၌အမြဲတမ်းဝိညာဉ်မှာမီးတောက်နေဖို့လိုတယ်။တချို့ကကိုယ့်ကိုလှုပ်ရှားမှုတွေနဲ့မီးတောက်တယ်လို့ထင်နေတယ်။သူကဝိညာဉ်မီးတောက်တာမဟုတ်ဘူး။သူကဇာတိမီးတွေတောက်နေတာ။တချို့သောပုဂ္ဂိုလ်တွေကလေဝိညာဉ်မီးတောက်တာမဟုတ်ဘူး။အဲ့ဒါဇာတိမီးတွေတောက်နေတာ။ငါနာမည်ကြီးရမယ်၊ငါကြော်ကြားရမယ်၊ငါအောင်မြင်ရမယ်။အဲ့ဒါဇာတိမီးတွေတောက်နေတာ။ဒါကြောင့်သင်ဤအကျင့်သည်ငါဤဘုရားသခင်ရှိ၌မစုံမလင်ရှိသည်ကိုငါတွေ့ပြီ။နော်သခင်ယေရှုကိုယ်တိုင်ပြောတဲ့စကားဖြစ်တယ်။သင်အကျင့်ကငါရှိမှမစုံလင်ဘူးတဲ့။မစုံလင်ဘူး။ဘာလို့လဲ။အောင်မြင်ဖို့နဲ့ကြော်ကြားဖို့ချမ်းသာဖို့ပဲစဉ်းစားနေတဲ့လူကစုံလင်ခြင်းမရှိဘူး။လူတယောက်ဒီခရစ်တော်နည်းတူစုံလင်ခြင်းရဖို့ဆိုတာဆင်းရဲဒုက္ခခံရတယ်။သမုဒ္ဒနာအသင်းတော်လို့စင်ရဒုက္ခကိုခံကားတိုင်းကိုထမ်းချွေးပေါက်ပေါက်ကြသခင်လျှောက်တဲ့လမ်းမှာချွေးစက်နဲ့သွေးစက်တွေရှိတယ်။သင်လျှောက်တဲ့လမ်းမှာပန်းကန္ဓမာပန်းတွေနဲ့ရွှေကြပန်းတွေနဲ့ပြည့်နေသလား။သခင်လျှောက်တဲ့လမ်းကပန်းခင်းမထားဘူး။သခင်လျှောက်တဲ့လမ်းကသွေးစက်နဲ့ချွေးစက်ရှိတယ်။အဲ့ဒီလမ်းကိုပဲလျှောက်ရမယ်လို့ပြောထားတယ်။နော်ဒါကြောင့်ကျွန်တော်တို့ကကားတိုင်းကိုထမ်းပြီးရှောက်နေတဲ့လမ်းမှာဖြစ်တဲ့အတွက်ကြောင့်ကျမတို့ရဲ့ပွင့်နေတဲ့ပန်းကလေးတွေကတော့ချွေးပွင့်လေးတွေပဲ။သွေးပွင့်လေးတွေပဲ။သွေးဆက်ကလေးတွေနဲ့ချွေးဆက်ကလေးတွေပဲကျမတို့မှာပွင့်လန်းနေတာဖြစ်တယ်။ဒါပေမဲ့ထို့အရာသည်ခရစ်တော်၌စုံလင်တာဖြစ်တယ်။ထို့အရာသည်ခရစ်တော်၌ချုပ်ချတာဖြစ်တယ်။သခင်ကိုချစ်ပါれဆိုတာကိုကျမတို့ဘာနဲ့ပြမှာလဲ။ကိုအသက်ကိုအသေးခံပြီးတော့ပြစီရမလိုပါဘူးယေရှုခရစ်တော်အတွက်ငါသေရဲဆိုပြီးတော့
တိုက်ပွားခုံချပြဖို့လည်းမလိုပါဘူးကိုယ့်အကိုဓာတ်နဲ့ထိုးတက်လိုက်ဖို့လည်းမလိုပါဘူးအသက်ရှင်ဖို့ရန်သိခက်ခဲတဲ့နောက်ဆုံးသောခေယေဆိုးရုပ်တဲ့ကာလကြီးမှာယေရှုအတွက်အသက်ရှင်ရဖို့ကအထူးကလိုအပ်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကျွန်တော်တို့မစုံမလင်ဖြစ်နေတဲ့ကျွန်တော်ရဲ့ဝိညာဉ်မစုံမလင်ဖြစ်နေတဲ့အရာတွေအားလုံးဒီနေ့ခရစ်တော်ရှေ့မှာစုံလင်ဖို့ရန်ကျွန်တော်တို့ဘုရားရှင်မျက်မှောက်တော်တွေကိုတော်ဝင်ဖို့လိုအပ်တာဖြစ်ပါတယ်ထို့ကြောင့်သင်သည်ခံယူ၍နားထောင်ပြီးသည့်အရာကိုအောင်းမေ့ပြီးစောင့်ရှောက်လော့ဒါကြောင့်ဘုရားရှင်ရဲ့နှုတ်ကပတ်တော်မြတ်ကိုသင်ပင်လုံးမှာခံယူခဲ့ပြီးပြီဒီနှုတ်ကပတ်တော်တွေကိုခံယူခဲ့ပြီးပြီကြော်ဝပြည့်စုံသောအတ္တတင်နာမှာကဲတင်ခြင်းစိတ်ချမှုတင်နာမှာနုနုနုရှမမိုင်နိုရဲ့ Bible story မှာသင်ခံယူခဲ့ပြီးပြီအဲ့ဒီခံယူခဲ့ပြီးတဲ့အရာကိုမမေ့လျော့လိုက်ပါနဲ့တတိယပါအောင်မေပါစောင့်ရှောက်ပါလက်တွေအသက်ရှင်ပါနောက်သခင်ကဆက်ပြောထားတယ်နောင်တရလို့အခုကိုပင်လန်းကိုရှောက်နေလေပန်းခင်းလန်းကိုအရန်ရှောက်ချင်နေလားကြော်ကြားချင်းလန်းကိုရှောက်နေလားပတ်ဆံရမယ့်လန်းကိုရှောက်နေလားနာမည်ကြီးမယ့်လန်းကိုရှောက်နေလားဒီနေ့ရှောက်တဲ့လန်းမှားနေရင်ပြန်လာခဲ့နောင်တရဝိညာဉ်မှာတမာတိဝိညာဉ်သတိနဲ့အသက်ရှင်ဖို့လိုအပ်တယ်။စောင့်၍မနေရင်တခိုးကဲ့သို့တင်ရှိရသို့ငါလာမည်။လာမည်အချိန်နာယူကိုလည်းသင်မသိရ။အဲ့လိုပြောလိုက်တဲ့အခါမှာရှင်မသဲတို့ခရစ်ဝင်ကျမ်းထဲမှာပါတဲ့တခိုးကဲ့သို့လာမယ်ဆိုတဲ့အရာနဲ့မတူဘူး။နော်ရှင်မသဲထဲမှာပြောထားတဲ့တခိုးကဲ့သို့လာမယ်ဆိုတဲ့အရာကနော်ဘာလဲဆိုတော့သူကခြိဆောင်မဲ့နေ့ရက်ကာလဘယ်နေ့ဘယ်ရက်ဆိုတာအတိအကျမသိဘူး။ခမီးတော်ဘုရားပဲသိတယ်ငါလည်းမသိဘူးကောင်းကင်တမန်လည်းမသိဘူးလို့သခင်ယေရှုကပြောထားတယ်အခုဒီကိစ္စကတော့ချီဆောင်ခြင်းနဲ့မဆက်ဆိုင်သင်ရဲ့အသက်တာထဲမှာဝိညာဉ်တော်နဲ့မသွားဘူးတမာတိမရှိဘူးဝိညာဉ်တိမရှိဘူးဆိုရင်ပော့ပော့ယော့ယော့နဲ့အသက်ရှင်ပြီးတော့တနေ့တနေ့စားလိုက်တောက်လိုက်နော်တနေ့တနေ့စားလိုက်တောက်လိုက်နော် Facebook လေးပို့လိုက်ဘာမှရည်ရွယ်ချက်ကြီးကြီးမားမားမရှိဘူးဖခင်အတွက်ဖခင်နိုင်ငံတော်ကျယ်ဝင်းဖို့ဘယ်လိုလုပ်မလဲမရှိဘူးကိုယ်ဝိညာဉ်ရတိုးတက်ဖို့ဘယ်လိုလုပ်မလဲမရှိဘူးလုံးဆရာရှိတာလေးလုံးပြီးရင်ဖုံးဖို့ကျွန်မပြောမယ်နော်တတိထားပါနော်တတိထားပါဘာဖြစ်လို့လဲဆိုတော့စောင့်၍မနေရင်သခိုးကဲ့သို့သင်ရှိရသို့ငန်းလာမယ်ဒါဆိုရင်သခိုးကဘာအတွက်လာမှာလဲခိုးဖို့လာခိုးမလာမတခိုးကဘာလို့ခိုးမလဲလောကနဲ့ဆက်ဆိုင်တဲ့တခိုးဆိုရင်တော့စိန်ထုတ်တွေရွှေထုတ်တွေခိုးမှာပေါ့နော်ခမည်းအိမ်မှာဘာနဲ့ပစ္စည်းတွေရှိလဲဖုန်းအကောင်စားကြီးတွေခိုးသွားမှာပေါ့နော်အိမ်မှာရှိတဲ့တံပိုးကြီးပစ္စည်းတွေခိုးသွားမှာပေါ့လောကနဲ့ဆက်ဆိုင်တဲ့တခိုးကဒါပေမဲ့သခင်ယေရှုကကြတော့တခိုးကဲ့သို့လာမယ်လာပြီးသူလဲခိုးသွားမယ်ဘာကိုခိုးသွားမလဲဆိုတော့ရွှေလဲမခိုးဘူးသူကငွေလဲမခိုးတံပိုးကြီးတဲ့နာယီတွေနဲ့တယ်လီဖုန်းတွေလဲ iPhone တွေ iPad တွေလဲမခိုးသူဘာခိုးမလဲဆိုတော့သင်အတွက်ဘုရားသခင်ပေးထားတဲ့လူခွက်ဆိုတာရှိတယ်ယုံကြည်သူတယောက်စီမှာအသင်းတော်မှာအသင်းတော်တစ်ခုလုံးအတွက်ပေးထားတဲ့လူခွက်ဘယ်နေမျိုးကိုမင်းအေးဝင်ကလေးဟောရမလဲဘယ်သူကိုအေးဝင်ကလေးဟောရမယ်ဘယ်တိုင်းပြည်ကိုဟောရမယ်အဲ့ဒီအသင်းတော်ကိုစေခိုင်းတဲ့အထက်မှာသင်လဲပါနေတယ်သင်နဲ့ဆက်ဆိုင်တဲ့လူပဏိယောက်ဆွေမျိုးပဏိယောက်ညီကိုပဏိယောက်မောင်နှမပဏိယောက်ယောက်ခမချွေးမကိုနော်အေးဝင်ကလေးဟောရမယ်လုကွက်ဘုရားရှင်သင်ကိုပေးထားတယ်သင်အိမ်ထဲမှာရှိတဲ့သင်ရဲ့အမေအဖေနဲ့သင်ရဲ့ယောက်ခမဟာသင်ရဲ့လုကွက်ပဲသင်အိမ်မှာလာခုတ်ကပ်ပြီးတော့နေတဲ့ဦးလေးတွေအတော်တွေကသင်ဟောပြောရမယ်သင်ရဲ့လုကွက်ပဲသင်ရဲ့အိနီနာချင်းသင်ရဲ့စက်ရုံအလုံးယုံကလုတ်သားတွေဟာသင်ရဲ့လုတ်ွက်တွေပဲသင်အေးဝေကလေးစင်းရမယ် field လေခွင်းတွေကြီးပဲတို့တော့လေကိုဒီအဲ့ဒီလေခွင်းတွေကိုအရောက်မသွားနေပူတယ်ဆိုပြီးတော့ဂျောင်တိုးပြီးအိတ်နေမယ်ပင်မနဲ့ဆိုပြီးတော့အလုံးမလုတ်ဘူးဟာအပြောဆိုမခံနိုင်ဘူးဆိုပြီးမပြောဘူးဟာပြောရတာစိတ်ဆင်းရဲတယ်ပြောလေလက်ခံမှာမဟုတ်ဘူးကြီးစားစားခွေးစားစားတေလဲငရဲသွားအေးတာပဲဆိုရင်တော့အဲ့ဒီလိုစိတ်ထားမျိုးနဲ့
အလုံးမလုပ်ဘူးဆိုရင်တော့သခင်ကကိုယ့်အတွက်ပေးထားတဲ့လုတ်ွက်ကိုပြန်သိမ်းဆဲသွားမယ်။အမှန်ဆိုရင်အဲ့ဒီလုတ်ွက်ကဘာလဲ။အဲ့ဒီလုတ်ွက်မှာသင်ရတဲ့လုတ်ွက်မှာသင်လို့ရင်အဲ့ဒီအတွက်ကောင်းကင်မှာဆုလက်တဲ့ဖို့ရှိတယ်။သင်လုံးဆောင်သမျှဟာနာမည်ကြီးဖို့လုပ်တာမဟုတ်ဘူး။ပိုက်ဆံရဖို့လုပ်တာမဟုတ်ဘူး။ဒေါ်လာရဖို့လုပ်တာမဟုတ်ဘူး။တိုက်ကြီးဆောက်ပြီးတော့ကားကြီးစီးဖို့ဈေးကြီးတဲ့ branded တွေကိုဝယ်ဝတ်ဖို့မဟုတ်ဘူးဖယားသခင်နိုင်ငံတော်အမှန်တကယ်ကျေဝွန်ဖို့ရန်အတွက်သင်တကယ်အမှန်တကယ်စည်ရင်နဲ့လုပ်တာဆိုရင်ကောင်းကင်မှာဖယားသခင်သည်ကိုလှုပ်ဆောင်သမျှကိုသူစစ်ချလိုက်မယ်မင်းနဲ့စစ်ချလိုက်မယ်မင်းနဲ့စစ်ချလိုက်တဲ့ခါမှာတက်ကဲဆိုရင်လောင်သွားမယ်ကောက်ရိုးလောင်သွားမယ်ပြာကျသွားမယ်တစ်တာလောင်သွားမယ်မီးလောင်သွားမယ်တက်ကယ်ကောက်ရိုးတစ်တာမီးလောင်သွားမယ်လောင်သွားတာခါမှာပြာကျသွားမယ်အဲ့ဒီပြာတောင်မှာပဲလေနဲ့မှုတ်ထုတ်လိုက်ရင်လေပါမကြံတော့ပြာပါမကြံတော့အကုန်လွင့်ထွက်သွားမယ်သို့တော်လေကိုဂျိုးအတွက်မဟုတ်ကိုပိုက်ဆံရဖို့မဟုတ်ကိုစာအိတ်ရဖို့မဟုတ်ကိုအလူငွေရဖို့မဟုတ်ဖဲအဲ့ဒီရီမန်းချက်မရှိဘဲနဲ့ယိုးသားစွာလှုပ်ဆောင်မယ်ဆိုရင်ကိုယ့်ရဲ့လှုပ်ဆောင်ချက်တွေကိုမီးနဲ့စစ်ချလိုက်တဲ့အချိန်မှာရွှေကဲ့သို့စိန်ကဲ့သို့ကြောက်ကောင်းကဲ့သို့ဂျမ်းမာဖြစ်ပါတယ်။ကိုရိန္သုဩဝါဒစာပထမဆုံးအခန်းကြီး3အငယ်10မှ15ကိုဖတ်ရအောင်။ဖယားသခင်၏ကျေးဇူးတော်ကိုငါခံရသည်နှင့်အညီလိမ္မာသောဘိသုကာကဲ့သို့တိုက်မြစ်ကိုချပြီးအခြားသောသူသည်ထတ်ဆင်း၍တိဆောက်လေ၏။တို့ရာတွင်အဘယ်သို့ထတ်ဆင်း၍တိဆောက်သည်ကိုလူတိုင်းသတိပြုပါစေ။အကြောင်းမူကားယေရှုခရစ်ဒီဟုသောခြားရရှိသောတိုက်မြစ်မှတပါအခြားသောတိုက်မြစ်ကိုအဘယ်သူမှမချနိုင်ထိုတိုက်မြစ်ပေါ်၌ရွှေငွေကြောက်ကောင်းတစ်တာမြက်ပင်ကောက်ရိုးများကိုထတ်ဆင်း၍တိဆောက်တော်သူရှိသမျှအသီးအသီးလှုပ်သောအလုတ်သည်ထင်ရှားလိမ့်မည်အဘယ်သောနည်းဟုမူကားဖော်ပြခြင်းနည်းရသည်မီးအပြင်ထင်ရှားစေလိမ့်မည်လူတိုင်းလှုပ်သောအလုတ်သည်အဘယ်သောသောအလုတ်ဖြစ်သည်ကိုမီးသည်စစ်ကြောစုံစမ်းလိမ့်မည်ထိုတိုက်မြစ်ပေါ်၌ထတ်ဆင်း၍တိဆောက်သောအကျဉ်သူ၏အလုတ်သည်မြဲ၏ထိုသူသည်အကျိုးကိုခံရလိမ့်မည်အကျဉ်သူ၏အလုတ်သည်ကျွမ်းလောင်၏ထိုသူသည်အရှုံးခံရလိမ့်မည်သို့တော်လည်းမင်းနှင့်လွတ်တကယ်သူသူသည်ကဲ့တင်ခြင်းသို့ရောက်လိမ့်မည်နော်ယေရှုခရစ်ဒီဟုသောခြားရရှိသောတိုက်မြစ်မှတပါအခြားသောတိုက်မြစ်ကိုဘယ်သူမှမချနိုင်အဲ့ဒီတိုက်မြစ်ပေါ်မှာထတ်ဆင်တိဆောက်တဲ့အခါရွှေငွေကြောက်ကောင်းတစ်သားမြက်ပင်ကောက်ရိုးလူတွေကအမျိုးမျိုးနဲ့တိဆောက်ကြတယ်ဒါပေမဲ့လေလုံဆောင်တဲ့အခါမှာလုံဆောင်တဲ့သဘောထားလုံဆောင်တဲ့ရည်ရွယ်ချက်အပေါ်မှာမူတည်ပြီးတော့နံပါတ်1ဘသူအတွက်လုပ်တာလဲကို့အတွက်လားဖခင်အတွက်လားနံပါတ်2ဘလို့စိတ်သဘောနဲ့လုပ်တာလဲအဲ့ဒါတွေကိုစစ်ဆေးလိုက်တဲ့အခါမှာမီးနဲ့စစ်ချလိုက်တဲ့အခါမှာအဲ့ဒီတိုက်မြစ်ပေါ်မှာထတ်ဆင်တီဆောက်တဲ့နော်မှန်ကန်စွာလုပ်တော်သူရဲ့အလုပ်သည်မြဲတယ်အကျိုးကိုခံရမယ်တိုးတော့နာမည်ကြီးဖို့အိုက်ဆန်ရဖို့လုပ်တဲ့လူကတော့အရှုံးခံရမယ်တိုးတော့လေမိနဲ့လွတ်တကယ်သူကောင်းငင်နိုင်ငံတော့ရောက်မယ်ဆိုတာကိုရှင်ဘောလူကဖော်ပြထားတာဖြစ်တယ်အဲ့တော့ချစ်တော်ခရစ်တော်၌ညီကိုမောင်နှမများကိုယ့်ရဲ့လူဆောင်ချက်တွေကိုပြန်လဲဆက်စစ်ဆေးပါဘာကြီးပဲချက်နဲ့လုပ်တာလဲကျွန်တော်တို့ယူသားစွာဘုရားသခင်ရှေ့မှာဝင့်ခံကြရအောင်ဒါကြောင့်နော်ကျမတို့ရဲ့လုတ်ွက်ကိုသခင်ပြန်သိမ်းမသွားဘူးလုတ်ွက်မပြောက်ဘူးတာဒီအသင်းတို့ကိုနမူနာယူပြီးတော့ဒီနေ့ကျမတို့ပြင်ဆင်ဖို့အချိန်ကြာရောက်လို့နေပါပြီသို့တော်လည်းတာဒီမျိုးနိုင်ပင်သင်တို့တွင်ကိုယ့်အဝတ်ကိုမညင်ညူးစေသောသူနည်းနည်းရှိသေး၏ထိုသူတို့သည်ထိုက်တန်သောသူဖြစ်၍အဖြူဝိလျက်ငါနှင့်အတူသွားလာကြလိမ့်မည်အောင်မြင်သောသူသည်ဖြူသောအဝတ်ကိုဝိလိမ့်မည်အာမင်ဟာလေလုယာအဲ့တော့တာဒီမျိုးမှာကိုယ့်အဝတ်ကိုမညင်ညူးစေသောသူရှိတယ်တဲ့ဆိုလိုတာကကျမတို့ဝတ်ထားတဲ့ယေရှုခရစ်တော်ကိုစိတ်လုံးကျွေးမဲ့ယုံကြည်လက်ခံလိုက်တဲ့အခါမှာကျမတို့ကယ်တင်ခြင်းဝတ်လုံးဝတ်ရတဲ့အခွင့်ဘုရားရှင်ပြင်ဆင်ပေးတယ်။ချောင်းမှခြင်းဝတ်လုံးဝတ်ဆင်ရတဲ့အခွင့်ပေးတယ်။ဘာလို့လဲ?အဖြူရောင်သည်ယေရှုခရစ်တော်။အဖြူရောင်သည်ခရစ်တော်ရဲ့ကယ်တင်ခြင်း။အဖြူရောင်သည်ကျမတို့ရဲ့ဒုစရိုက်အညစ်အကြေးတွေကိုယေရှုရဲ့အသွေးတော်နီနီရဲရဲလေးနဲ့ဆေးကြောပေးလိုက်တဲ့အခါမှာဖြူစင်သွားတာ။ဒါကြောင့်ကျမတို့အဖြူရောင်သည်အောင်မြင်သောသူများဝတ်တာ
ဘယ်လိုအောင်မြင်တော်သူလဲခရစ်တော်၌အောင်မြင်တော်သူများဝိတော်အဝိအစားပဲဖြစ်ပါတယ်အငယ်ငါထိုသူ၏နာမကိုအသက်စာဆောင်မှငါသည်အရင်မချေအဲ့ဒီယေရှုခရစ်တော်ကိုကယ်တင်ပိုင်ရှင်နဲ့အရှင်သခင်ဖြစ်စေနလုံးအကျွတ်မဲ့ယုံကြည်လက်ခံထားသောသူများကိုကြည်လိုက်တဲ့အခါမှာအဖြူရောင်ဝတ်လုံးကိုဝတ်ထားတာတွေ့တယ်။အဲ့ဒီလူရဲ့နာမကိုအသက်စာဆောင်ရှင်တဲ့ကနေမချေဘူးတဲ့။ဒါဆိုရင်သာရီမျိုးအသင်းတော်မှာအသက်စာဆောင်ရှင်တဲ့ကနေနာမည်အခြေခံရမဲ့သူရှိမနေဘူးလား။သူတို့နာမကိုအခြေခံရမဲ့လူရှိမနေဘူးလား။အသက်စာဆောင်တဲ့မှာရှိတဲ့နာမည်ကိုဘယ်သူကချေမှာလဲ။တချို့တွေကပြောတယ်အသက်စာဆောင်ထဲမှာတောင်ရေးပြီးနေပြီ။ဘသူကချေမှာလဲ။ငါတို့လည်းသွားဖြက်လို့မရဘူး။ဖယားသခင်ကလည်းဖြက်မှာမဟုတ်ဘူးလို့ပြောတယ်။လုံးဝမှားပါတယ်။ဘာဖြစ်လို့လဲ။ဘာဖြစ်လို့လဲ။နော်။ထိုသူဤနာမကိုအသက်စာဆောင်မှာငါသည်အရင်မချေလို့ပြောတဲ့အခါမှာချေလို့လည်းရတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်။ကျမတို့အေဖက်အခန်းကြီး1အငယ်လေးကိုအရင်ကြည့်ဧဖက်အခန်းကြီး1အငယ်လေးဤကဘာမတည်ရှိမီငါတို့ကိုခရစ်တော်၌ရွေးကောက်တော်မူသည်နှင့်အညီကောင်းငင်ဘုံ၌ဆိုင်သောအရာတို့၌ခတ်သိမ်းသောဓမ္မမင်္ဂလာတို့ကိုခရစ်တော်အဖြစ်ငါတို့အားပေးသနာတော်မူသောငါတို့သခင်ယေရှုခရစ်၏ခမည်းတော်ဖခင်သခင်သည်မင်္ဂလာရှိတော်မူစေသတည်းအဲဒါကြောင့်ကယ်တင်ခြင်းထာဝရအသက်အသက်စာဆောင်ရှင်မှာရေးမှတ်ခြင်းနဲ့ပတ်သက်လာရင်နော်ယူဆချက်တွေကနှမျိုးလောက်ရှိတယ်တမျိုးကဘာလဲဆိုကျွန်မတို့သိထားတာကျွန်မတို့အများစုသိထားရကြတဲ့အရာကကျွန်မတို့ကသခင်နှုတ်ကပတ်တော်ကိုကြားနာပြီးတော့မှသခင်ယေရှုခရစ်တော်ကိုစိတ်လုံးကျွတ်မဲ့ယုံကြည်လက်ခံလိုက်တဲ့အခါမှာသားတော်ယေရှုခရစ်တော်ကသူ့ရဲ့ဒဏ်ချက်တော်လက်နဲ့ကျွန်မတို့ရဲ့နာမည်ကိုအသက်စာဆောင်ရှင်ထဲမှာရေးမှတ်ပေးတယ်ဒါကနံပါတ်1အဲ့ဒီလိုကျွန်မတို့အများစုကသိထားကြတယ်တော်တော်လေအဖက်တဲ့ခန်းကြီးလေးကိုကြည့်လိုက်တဲ့အခါမှာမတွေ့ရလေကဘာမတီမရှိဘူးတွေ့လားအငယ်လေးမှာဘာပြောလဲဤကဘာမတီမရှိမီငါတို့ကိုခရစ်တော်၌ရွေးကောက်တော်မူသည်နဲ့အညီကျွန်တော်တို့ကိုရွေးကောက်တာပဲအချိန်ကလေကျွန်တော်တို့ခရစ်တော်ကိုလက်ခံလိုက်တဲ့အချိန်မဟုတ်ဘူးကျွန်တော်တို့အဲ့ဒီယေရှုခရစ်တော်ကိုလက်ခံမယ်ဆိုတာကိုဘယ်ကလေးကဖခင်ကတိတာလဲကျမတို့ကိုမဖန်ဆင်းခင်ဒီကဘာမရှိခင်နေလာကျင်နခတာရနဲ့ဒီကဘာလောကစัจ java ဝလာကြီးကိုမဖန်ဆင်းခင်ကလေးကဖခင်ရှင်သည်သူဖန်ဆင်းမဲ့ခင်မြထွန်းသည်ခရစ်တော်ကိုလက်ခံမယ်လို့ကြိုတည်သောကြောင့်အသက်စာဆောင်ရှင်ထဲမှာကဘာဦးကပင်ရေမှတ်ထားတာဖြစ်တယ်ဟာလေလုယာသင်းရဲ့နာမည်ကိုကဘာဦးကပင်ကြိုတင်ရွေးကောက်၍ခွဲခတ်မှတ်သား၍ predestination ကြိုတင်ရွေးချယ်ခွဲခတ်မှတ်သား၍အသက်စာဆောင်ရှင်ထဲမှာရေးထားတာဖြစ်တယ်။ကဘာမတည်မရှိမီရ။ပြီးတော့မှကျမတို့ဝိညာဉ်ကိုဖန်ဆင်း၍ကောင်းငင်မှာထားရက်အချိန်တန်တဲ့အခါမှာကျမတို့ကိုမြေသားနဲ့ခန္ဓာကိုဖန်ဆင်းပြီးတော့ကောင်းငင်မှာရှိတဲ့ဝိညာဉ်ကိုထည့်ပေးတယ်။အချိန်တန်လို့နော်ဧဝံဂေလိပြေဝဆုံးလေးနဲ့ဧဝံဂေလိသတင်းစကားကိုကျွန်မတို့ကြားနာပြီးတော့မှကျွန်မတို့ဒီထိုအသက်စာဆောင်စည်ရင်းထဲမှာကျွန်မတို့ဝင်ထားတဲ့ကျွန်မတို့ရဲ့နာမည်သည်ပါ၍ထင်ရှားလာတယ်ပလဲအယောင်မမိတ်တရဲအောင်စိန်တော့မဟုတ်ဘူးနော်အသက်စာဆောင်စည်ရင်းထဲမှာကဘာဦးကပင်စည်ရင်းဝင်ထားတော့ကျွန်မတို့ရဲ့နာမည်သည်ကျမတို့ယေရှုခရစ်တော်ကိုခေါ်ပြီးလက်ခံလိုက်တဲ့အခါမှာဘာဖြစ်လာလဲလင်းလက်တောက်ပါလာတဲ့နာမည်စင်ရအဲ့ဒါလူတိုင်းနားမလည်တဲ့အရာဖြစ်တယ်နောက်တစ်ခုကတော့ဘာလဲဆိုတော့အသက်စာဆောင်ရှင်ကနေခြေတဲ့ကိစ္စပြောပြမယ်နော်ကျမတို့ရဲ့နာမည်ကအသက်စာဆောင်ရှင်ထဲမှာဝင်ပြီးသားဖြစ်တယ်ဒါပေမဲ့အချိန်တန်လို့မှယေရှုကိုယုံကြည်လက်ခံခြင်းယုံကြည်လက်ခံတယ်လို့မခံတယ်လို့နော်အာယုံမဲယုံတယ်လို့မယုံမဲမယုံတယ်လို့လူဟာဝိညာဉ်တော်ကိုလက်ပဲခံတယ်လို့မလက်မခံတယ်လို့လူဥကြောင်ကြတော့မလုံနဲ့အသက်စာဆောင်ရှင်ကနေပြီးတော့ချစ်ဖြစ်လို့ရတယ်။ပ
ပြစ်တင်ကြီးတွားတဲ့စကားတွေမပြောနဲ့ဥမာကျွန်တော်တို့ဖတ်ကြည့်မယ်စာလံ69အငယ်28ကိုဖတ်ရအောင်အသက်ရှင်သောသူတို့ဤစည်၌သူတို့နာမည်များကိုခြေ၍ဖြောင့်မတ်သောသူတို့နှင့်အတူမရေမမှတ်ပါစေနဲ့အသက်ရှင်သောသူတို့ဤစည်၌သူတို့နာမည်များကိုခြေ၍ဖြောင့်မတ်သောသူတို့နှင့်အတူမရေမမှတ်ပါစေအသက်စာဆောင်စည်နေရနေနာမည်ခြေလို့ရလားရတယ်နောက်တစ်ခုကြည့်မယ်ထွတ်မြောက်ရာကျမ်းအခန်းကြီး32ထွတ်မြောက်ရာကျမ်းအခန်းကြီး32အငယ်33သို့တော်လေသူတို့အပြစ်ကိုလွတ်ခြင်းကအလိုတော်ရှိရင်လွတ်တော်မူပါသို့မဟုတ်ကိုတော်စီရင်တော်မူသောစီရင်၌အကျွန်ုပ်နာမကိုခြေတော်မူပါအကျွန်ုပ်တောင်းပန်ပါ၏ဟုလျှောက်လျင်ထာဝရဘုရားကအကျဉ်သူသည်ငါ့ကိုပြစ်မှား၏ထိုသူ၏နာမကိုငါစီရင်၌ငါခြေမည်32 33နော်တွေ့လားအသက်စာဆောင်စင်းကနေပြီးတော့ထိုသူရဲ့နာမကိုငါခြေမည်ချစ်တော်သားသမီးများတင်းဤနာမည်သည်ဖယားသခင်သည်ကဘာမတီမရှိမီကဘာဦးကပင်လင်တင့်ကိုကြိုတင်ရွေးကောက်ပြီးသားဒါကြောင့်တင်းသည်မိယောပလာခရိယန်တယောက်ဖြစ်မွေးဖွားလာရတယ်ဒါမှမဟုတ်တင်းသည်မယုံကြည်သူကနေပြောင်းလဲလာရတယ်အဲ့ဒါဖယားရှင်ရဲ့ရွေးကောက်ထားခြင်းကြောင့်ဖြစ်တယ်သို့တော်လေယေရှုခရစ်တော်နဲ့တန့်ရှင်သောဝိညာဉ်တော်ကိုမစော်ကားပါနဲ့မိမိရဲ့ဝိညာဉ်ကိုပြုစုပါပြိုးထောင်ပါကြီးထွားအောင်လုပ်ပါယဉ်တန်အောင်လုပ်ပါခရစ်တော် need to စုံလင်ခြင်းရှိဖို့အသက်တာကိုပြင်ဆင်ပါအဲ့ဒီလိုမလုပ်ဘူးဆိုရင်ဣသရေလလူမျိုးများကဲ့သို့အသက်စားဆောင်ရှင်ကနေပြီးတော့အခြေခံရ၍ခါနန်ပြည်သို့ဣသရေလတွေမဝင်စားပဲတောမှလဲတည်သလိုကျွန်တော်ကျမတို့သည်ကောင်းကင်ရွှေပြည်ဒီဟုသောခါနန်ပြည်ကိုမရောက်ခင်ဒီလောကမှာကျမတို့စာဆောင်အသက်စာဆောင်တွေကနေပြီးတော့အခြေခံရသောသူများမဖြစ်ပါမည်အကြောင်းဒါရီအသိတော်ကိုနမူနာယူပြီးတော့မှအသက်တာကိုပြင်ဆင်ဖို့လိုအပ်တာဖြစ်ပါတယ်ငါခမည်းတော်ရှေ့၌၎င်းကောင်းကင်တပံတော်တို့ရှေ့၌၎င်းသူဤနာမကိုငါဝန်ခံမည်အဲ့တော့ယေရှုခရစ်တော်ကိုကျမတို့စိတ်နှလုံးအကျွမဲ့ခေါ်ပိတ်လက်ခံပြီးတဲ့နောက်ပါဠိအသင်းတော်ကိုဘုရားတတိပေးတဲ့အတိုင်းအသက်တာကိုပြုပြင်ပြင်ဆင်ပြီးတော့မှသခင်ယေရှုခရစ်တော်သည်အသက်ရှင်သောဘုရားဖြစ်တယ်လို့ကျမတို့သူတော်ဘာတို့ရဲ့ရှေ့မှာနော်လူရှေ့မှာမရှက်မကြောက်နော်ကောင်းကင်တမန်တွေရှေ့မှာမရှက်မကြောက်ယေရှုခရစ်တော်သည်သခင်ဖြစ်တယ်လို့ကျမတို့ဝန်ခံတဲ့အခါမှာသခင်ယေရှုကပြောတယ်ငါရဲ့ခမည်းတော်ဘုရားသခင်ရှေ့ကောင်းကင်တမန်တွေရှေ့မှာမျိုးလည်းငါဝင်ခံပေးမယ်ဘလို့ဝင်ခံပါလေခမည်းတော်ဘုရားခင်မထုံးကကျွန်တော်အသွေးနဲ့ရွေးနှုတ်ထားတော်သူကျွန်တော်အသက်နဲ့ရွေးနှုတ်ထားတော်သူဖြစ်ပါတယ်သူသည်ကျွန်တော်ကိုကယ်တင်ပိုင်ရှင်နဲ့အရှင်သခင်ဖြစ်စိတ်နှလုံးအကျွမ်းမဲ့ခေါ်ပိတ်လက်ခံထားတော်သူဖြစ်ပါတယ်လို့သူကခမည်းတော်ဘုရားသခင်ရှေ့ကောင်းငင်တမန်တွေရှေ့မှာဝင်ခံပေးမယ်ဘယ်အချိန်မှလဲနောက်ဆုံးတော့ပလင်ချူကြီးရှေ့မှာကျွန်တော်ကျမတို့ဒီဝင့်ခံခြင်းအသခင်ယေရှုရဲ့ဝင့်ခံပေးခြင်းကိုခံရပါမယ်တရားစီရင်ခြင်းကိုကျမတို့မခံရပါဘူးနောက်နေ့စဉ်အသက်တာမှာလဲကျမတို့ဒီအသွေးနဲ့ဆက်ဆိုင်သောသူခရစ်တော်ရွေးကောက်ထားသောသူဖြစ်တယ်ဆိုတာကိုသခင်ယေရှုကခမည်းတော်ဘုရားသခင်ရှေ့လူတို့ရှေ့မှာကောင်းကင်တမန်တို့ရှေ့မှာနေ့စဉ်ဝင့်ခံပေးမှာဖြစ်ပါတယ်ဝိညာဉ်တော်ဒီအသင်းတော်တို့အဘယ်သို့မိန့်တော်မူသည်ကိုနားရှိသောသူမြည်သည်ကကြပါစေ။ယနေ့တာရီအသင်းတော်အပြင်ကျမတို့ကိုအသက်ရှင်ရှိတော်လဲသိနေတော်သူများမဖြစ်ဖို့လောကနဲ့ဆက်ဆိုင်တဲ့လှုပ်ရှားမှုတွေရှိတော်လဲမိမိရဲ့ဝိညာဉ်ကိုမပြုစုအလုတ်ကိုပဲလုပ်ပြီးတော့ဝိညာဉ်ကိုမပြုစုတဲ့တာရီအသင်းတော်ကဲ့သို့သေလူဝိညာဉ်အသက်သေလူမျိုးပါဖြစ်နေတော်သူများမဖြစ်ဖို့ယနေ့ကျမတို့အသက်တာကိုပြင်ဆင်ရအောင်အရောက်တိုင်းကိုဘုရားသခင်ကောင်းချီးပေးပါစေ။ထိုနှုတ်ကပတ်တော်ကိုကြားနာပြီးတဲ့အခါမှာအိမ်မှာမိမိအသက်တာကိုပြန်လဲပြင်ဆင်သလိုရန်ကုန်မှာရှိနေတဲ့လူများလည်းအခုအပတ်မှာကျင့်ကြံအမင်္ဂလာဖြတ်တောက်ခြင်းအစီအစဉ်ရှိပါတယ်။အင်္ဂါနေ့ကနေစပြီးတော့မပြီးမချင်းတပတ်လုံးဖြတ်တောက်သွားပါမယ်။ဘာဖြစ်လို့လဲဆိုတော့ဖခင်ကလှုပ်ဆောင်ခိုင်းထားလို့ဖြစ်ပါတယ်။အသင်းတော်တစ်ခုလုံးကျင့်ကြံအမင်္ဂလာ
အတွက်အပြည့်ဝင်ချရမယ်ကျင့်ရအမင်္ဂလာငါဖြတ်တောက်ပေးမယ်လို့ဖယားရှင်ကပြောထားတာဖြစ်ပါတယ်။ဒါကြောင့်ကျမတို့မှာဒီတာရီအသိန်းတော်နဲ့ပတ်သက်ပြီးတော့ကျမတို့တာရီအသိန်းတော်ကဲ့သို့အပြစ်များကိုဝင်ချတောင်းပန်မှုလို့ရတယ်။နောက်တစ်ခုရှိသေးတယ်တာရီအသိန်းတော်ကလေအယံမာနာကြီးတယ်။နော်မာနာကြီးတယ်။မြို့ပြတ်သွားတယ်။ယောမရှင်ဘီရင်ကနေပြီးတော့သူကူညီပေးမယ်လို့ပြောတယ်လက်မခံဘူး။ငါတို့ပတ်ဆံရှိတယ်။ငါတို့ချမ်းသာတယ်။ငါတို့ဘာမှကူညီစရာမလိုဘူး။ဒီလိုမာနာကြီးတာဖြစ်ပါတယ်ဒါပေမဲ့လေတာဒီအသိတော်ကြီးပျောက်ကွယ်သွားရပါတယ်ပထမဆုံးကတော့Cyrus နော်ကုရုမင်းကြီးကနော်ကုရုမင်းကြီးကကရုဆတ်ဘုရင်ရဲ့လက်ထက်မှာ BC 600နဲ့540မှာလာရောက်တိုက်ခိုက်တယ်လာရောက်တိုက်ခိုက်တဲ့အခါမှာမြို့ကအရန်လုံးချုံတဲ့အခါမှာမြို့ကိုတုံယုံတန်ယုံမြို့ကဝင်လို့မရဘူးနော်နောက်တစ်ခါ BC 230မှာတစ်ခါAlexander the Great ကယောမစစ်ဘိုလ်ချုပ်နော် Alexander the Great ကလာရောက်ပြီးတော့တခါတိုက်ခိုက်ခဲ့တယ်။နောက်ဆုံး AD 1400နဲ့နှစ်မှာတော့မွတ်စလင်တွေကတာဒီကိုလာရောက်ပြီးတော့အပြည့်အပိုင်ဖျက်ဆီးလိုက်ကြတယ်။ဆိုတဲ့အခါမှာတာဒီမြို့သည်ယွာငယ်စနဘုတ်ဖြစ်ပဲကျန်တော့တယ်ဆိုတာကိုတွေ့ရပါတယ်။ဒီနေ့ကျမတို့ရဲ့အသက်တာထဲမှာအရန်ချမ်းသာတဲ့ဘဝကနေဆင်းရဲမသွားဘူး။ဝိညာဉ်အမတိုးတက်နေတဲ့ဘဝကနေပြီးတော့ရွေ့လျော့ဖောက်ပြန်သွားခြင်းမရှိဘူးယံယနေ့ကျမတို့ရဲ့မာနတွေကိုချဖို့လိုတဲ့ဓမ္မသားချင်းကျမတို့ကိုဖျားရှင်ချပေးထားတဲ့လုတ်ွက်တွေကျမတို့ရဲ့လေကွင်းတွေကျမတို့ပို့ဆောင်ပေးရမယ့်ပျောက်ဆုံးဝိညာဉ်တွေကိုကျမတို့လက်လို့မဆုံးရှုံးရမှာဖြစ်ပါတယ်အရောက်တိုင်းဖျားသခင်ကောင်းချီးပေးပါစေပွဲတော်မင်္ဂလာနဲ့ဆက်ဆိုင်သောဝတ်ကိုပြုဖို့ရန်အတွက်ပွဲတော်မင်္ဂလာနဲ့ဆက်ဆိုင်တဲ့တမန်ကျမ်းစာလေးကိုအရင်ဖတ်ခြင်းနဲ့ကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး7အငယ်23မှ30အကြောင်းမူကားတင်တို့၌ငါအပေးသောအရာကိုသခင်ဖျားထန်၌ငါခံရပြီခံရသောအရာဟုမူကားသခင်ယေရှုသည်ယန္တုလက်သို့အနှံခြင်းကိုခံသောနေ့ညမှာမုန်ကိုယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှမုန်ကိုဖယ်၍ဤမုန်ကသင်တို့အဖို့လို့ငါချိုးဖဲ့တော့ငါဤကိုဖြစ်ဤယူ၍စားကြလော့ငါကိုအောင်းမေ့ဖို့ရန်ဤသို့ပြုကြလော့ဟုမိန့်တော်မူဤထိုနည်းတူညစာစားပြီးမှခွက်ကိုလည်းယူ၍ဤခွက်ကငါဤအသွေး၌တည်သောပရိညင်တရားသည်ဖြစ်ဤခွက်ကိုတောက်သောအခါခါငါကိုအောင်းမေ့ဖို့ရန်တောက်ကြလော့မိန့်တော်မူဤအကြောင်းမူကားသင်တို့သည်ထိုမုန်းကိုစား၍ထိုခွက်ကိုတောက်သောအခါခါသခင်ဘုရားအသေးခံတော်မူခြင်းကိုကြွလာတော်မမူမီတိုင်အောင်ပြကြ၏ထို့ကြောင့်သခင်ဘုရား၏မုန်းနှင့်ခွက်ကိုမထိုက်မတန်ဘဲစားတောက်တော်သူမြည်သည်ကားသခင်ဘုရား၏ကိုတော်နှင့်အသွေးတော်ကိုပြမရရောက်၏တို့ဖြစ်၍လူတိုင်းကိုယ်ကိုစစ်ကြောပြီးမှမုန်းကိုစားစေထို့နည်းတူခွက်ကိုလည်းတောက်စေအကြောင်းမူကားမထိုက်မတန်ဘဲစားတောက်တော်သူသည်သခင်ဘုရား၏ကိုတော်ကိုပိုင်းခြား၍မသိသောကြောင့်မိမိအပေါ်သို့အပြစ်ရောက်စေခြင်းကစားတောက်တော်သူဖြစ်၏ထို့အကြောင်းကြောင့်သင်တို့တွင်အာနေသောသူမကြမ်းမသောသူအများရှိကြ၏သိသောသူများလည်းရှိကြ၏ပွဲတော်မင်္ဂလာကိုဖျားရှင်လက်ထက်အရာမိမိရဲ့တပါးသောသားတော်ကိုဤလောကသို့ဆေလွတ်တော်မူသောခမည်းတော်ထာဝရဖျားကိုရောကိုယေရှုတင်တယ်။အပြစ်ရှိသောသားမျိုးအတွက်အပြစ်ရဲ့အခါသိခြင်းကိုခံဆောင်ဖို့သားတော်ကိုဆေလွတ်တော်မူသည့်အရာမှာကိုရော၌ချစ်ချင်းမြတ်တာရှိကြောင်းသားမျိုးသိရပါတယ်။သားတော်ယေရှုဖျားမိမိအသက်ကိုပင်စွန့်ခြင်းမြတ်တာထက်သာ၍မြတ်သောမြတ်တာမရှိပါ။ကိုရောမြတ်တာကိုခံစားရသောကြောင့်ယေရှုတင်တယ်။ခမည်းတော်ဘုရားရဲ့မေတ္တာသားတော်ဘုရားရဲ့မေတ္တာကိုသာမို့နားလည်နိုင်မှာမည်အကြောင်းသာမို့ကိုဖွင့်ပြတော်မူသောတန်ရှင်သောဝိညာဉ်တော်ဘုရားမင်္ဂလာရှိပါစေသောယေရှုခရစ်မြတ်သောနာမ၌ဤတန်ရှင်သောပွဲတော်မင်္ဂလာအစီအစဉ်ကိုခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်ဘုရားလက်ဝဲသို့အလုံးယိုသေးစွာဖြင့်ဆုတောင်းဆက်ကပ်အနံ့ကြပါ၏ဖာဘုရားအာမင်သခင်ယေရှုသည်နောက်ဆုံးသောနေ့ညမှာမုန်းကိုယူ၍ကျေးဇူးတော်ချီးမွမ်းတကယ်သို့ကျွန်တော်တို့ကျေးဇူးတော်ကိုချီးမွမ်းရအောင်ကိုယ်ရဲ့ကိုခန္ဓာဖြစ်သောအမှုငူဂျေဇုပြုကိုရောလက်တော်တဲ့သူအနံပါတယ်ဂျေဇုတင်ပါတယ်ကိုရောခန္ဓာတော်ဖြစ်ပါတယ်ကိုရောချိုးဖဲ့တော်မူသောခန္ဓာအတွက်ဂျေဇုတော်ကိုချီးမွမ်း၍ယေရှုနာမ၌ကိုရောလက်တော်တဲ့သူအနံပါတယ်
ခွက်ကိုလဲယူ၍ကျေးဇူးတော်ကိုချီးမွမ်းတကယ်တို့ကျွန်တော်တို့ကျေးဇူးတော်ချီးမွမ်းရအောင်အသွေးသည်အသက်သည်သွေးဖြစ်ပါတော့လေအသက်ပါတော့သွေးကိုအကုန်အစင်သွင်းပေးတော်မူသောယေရှုခရစ်တော်ဘုရားကိုယ်တော်ကိုကျေးဇူးတင်နေကိုယ်တော်ကျေးဇူးတင်နေအသွေးမသွန်းလောင်မဲ့အပြစ်ဖြေလို့ခြင်းမရှိပါအသွေးသွန်းလောင်၍သားမျိုးကိုရွေးနှုတ်ကယ်တင်ပေးတော်ကိုယ်ရဲ့ကျေးဇူးတော်သည်လုံလောက်ရုံမကပိုရှင်လျက်ရှိပါလေ။ဤအသွေးတော်အတွက်ကျေးဇူးတော်ကိုချီးမွမ်း၍ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်ဘုရားလက်ဝဲသို့အလွန်ယိုစေစွာဖြင့်ဆုတောင်းစကားအနံပါ၏ဖာဖျား။အာမင်။သခင်ယေရှုသည်ယန္တုလက်ကိုအနံ့ခြင်းခံမဲ့ညမှာမုန်းငိုယူ၍ကျေးဇူးတော်ကိုချီးမွမ်းရက်ဤမုန်းငါသင်တို့အဖို့လို့ငါချိုးဖဲ့တော်ငါဤခန္ဓာဖြစ်၏။ငါကိုတရိယာအောင်မိတဲ့အခါခါတိုင်းဤသို့ပြုကြလို့မိန့်တော်မူပါတယ်ထို့သောမိန့်တော်မူသည့်အတိုင်းသခင်ယေရှုခရစ်တော်ရဲ့အသေးခံတော်မူခြင်းကိုတရိယာအောင်မိလျက်ဤမုန်ကိုကျွန်တော်တို့အတူတကွာခံယူကြရအောင်ခွက်ကိုလည်းယူ၍ကျေးဇူးတော်ကိုချီးမွမ်းရဲ့ဤခွက်ကသင်တို့အဖို့လို့ငါသွန်းတဲ့ငါရဲ့အသွေးဖြစ်တယ်ငါရဲ့ပရိညင်တရားတွေလည်းဖြစ်တယ်ဤခွက်ကိုတောက်တော့အခါခါငါ့ကိုတရိယာအောင်မိဖို့ရန်ပြုကြလို့လို့မိန့်တော်မူသည့်အတိုင်းယေရှုခရစ်တော်ကျွန်တော်တို့အတွက်ဒဇက်မကျန်သွန်းပေးတော်မူသောအသွေးတော်ကိုတရိယာအောင်မိလျက်ဤခွက်ကိုအတူတကွယိုသည်လေးမြတ်စွာခံယူကြပါစို့အခုကျမတို့ရဲ့ခန္ဓာကိုယ်ထဲမှာဝင်သွားတာကမုန့်တဲ့စပြည့်ဖြစ်တယ်။သို့တော်လည်းအမှန်တကယ်သည်ထုံမုန့်သည်ခရစ်တော်ရဲ့ချိုးဖဲ့တော်မူသောခန္ဓာကိုပုံဆောင်ပါတယ်။စပြည့်သည်ယေရှုခရစ်တော်သွန်းတော်မူသောအသွေးကိုပုံဆောင်ပါတယ်။ဒါကြောင့်ကျမတို့ကယေရှုရဲ့ခန္ဓာတော်ကိုစားသုံးလိုက်ခြင်းယေရှုရဲ့အသွေးကိုတောက်လိုက်ခြင်းဖြစ်တယ်။ရှင်ယောဟန်ခရစ်ဝင်ထဲမှာပြောထားတယ်ငါ့ရဲ့အသားကိုမစားငါ့ရဲ့အသွေးကိုမတောက်တော့သူသည်ငါနဲ့မဆိုင်ဒါကြောင့်ကျမတို့သည်ယေရှုခရစ်တော်ရဲ့အသားကိုဒီနေ့စားတယ်ယေရှုခရစ်တော်ရဲ့အသွေးကိုတောက်တယ်အသားကိုစားတယ်ဆိုတာယေရှုခရစ်တော်ကရာနီမှာပြုတဲ့အမှုကိုတတိယအောင်မိခြင်းခရစ်တော် need to အသက်ရှင်ခြင်းအသွေးကိုတောက်တယ်ဆိုတာယေရှုအသွေးသွန်းလောင်းခြင်းမရှိပဲအပြစ်ပြေလို့ခြင်းမရှိဘူးဆိုတာယုံကြည်လက်ခံ၍အဲ့ဒီအသွေးတော်ကိုနေ့စဉ်နဲ့အမျှဆွဲကပ်၍အသွေးတော်ပေါ်မှာယက်တည်ခြင်းအသွေးတော်ကိုခိုလုံခြင်းအသွေးတော်ကိုအားကိုးခြင်းဖြစ်တယ်ကျမတို့ကိုချီဆောင်ရနေ့ရက်ကာလတိုင်အောင်အရောက်ခေါ်ဆောင်သွားမှာကတော့အဲ့ဒီယေရှုရဲ့အသွေးတော်ပဲဖြစ်ပါတယ်။ဒါကြောင့်ယနေ့သခင်ယေရှုခရစ်တော်ချိုးဖဲ့တော်မူသောခန္ဓာသွန်းတော်မူသောအသွေးသေခြင်းသင်းကြိုခံခြင်းသေခြင်းကိုအောင်မြင်ရှင်မြန်ထမြောက်ခြင်းယနေ့ခမည်းတော်ဘုရားသခင်လက်ရတော်ဘက်မှာဘုံတကောအာနုဘော်တော်နဲ့စိုးစံတော်မူခြင်းအလုံးအတွက်ယေရှုတော်ကိုချီးမွမ်းပါတယ်။ဒီနေ့ကျမတို့ပွဲတော်မင်္ဂလာအတွက်ယေရှုချီးမွမ်းခြင်းရစ်ကိုတင်လို့ပူဇော်ရအောင်။ခမည်းတော်ဘုရားယေရှုတင်တယ်၊သားတော်ဘုရားယေရှုတင်တယ်၊တန်ရှင်သောဘုရားယေရှုတင်တယ်။တပါးတည်းသောသားတော်ကိုစွန့်တော်မူသောခမည်းတော်ဘုရားယေရှုတင်တယ်။အသက်ကိုစွန့်၍အသွေးကိုသွန်သောသားတော်ယေရှုဘုရားယေရှုတင်တယ်။တန်ရှင်သောဝိညာဉ်တော်ဘုရားအဖြစ်ကိုရောနဲ့ဗရင်ရှင်ပြန်လဲစံသိရသောအခွင့်အတွက်ယေရှုတင်တယ်။ကိုရောပေးထားသောပင်လုံအသင်းတော်အတွက်ယေရှုတင်တယ်။ကိုယ်တော်ပေးထားသောအသင်းသူတင်သားများအတွက်ယေရှုတင်တယ်။ကိုယ်တော်ပေးထားသောကိုရောရဲ့ဗြိညင်ထဲမှာဝင်သောသူများအလုံးအတွက်ယေရှုတင်တယ်။မြန်မာပြည်၌၎င်းတိုင်းနိုင်ငံသီးသီး၌၎င်းမြည်သည့်ဒုက္ခဘေးအန္တရာယ်ဒုဗိကံဒရကတ်တွေဖြစ်ပေါ်နေပါစေ။ကိုရောသည်ယုံကြည်သူများကိုကိုရောတန့်ရှင်သောရွှေလက်တော်နဲ့ကွယ်ကထားသောကြောင့်ယေရှုတင်တယ်။လက်ဝါးတော်မျက်နဲ့ကိုရောကွယ်ကထားသောကြောင့်ယေရှုတင်တယ်။တဲတော်မှာကွယ်ကတော်မူသောကြောင့်ယေရှုတင်တယ်။ဗိမာန်တော်အတွင်းရမှာဖွက်ထားတော်မူသောကြောင့်ယေရှုတင်တယ်။သမ ्र ခနာစိတ်ဝိညာဉ်ကိုကိုယ်လုံးကြုံစွာဖြင့်စောင့်ရှောက်ရက်သခင်ချီဆောင်ရနေ့ရက်ကာလတိုင်အောင်ဆွဲခေါ်တော်မူပါအညစ်အကြေးတင်ခြင်းအယေတွန်ခြင်းနဲ့ကင်းရှင်းသောသူတို့သမီးကညာဖြစ်ရက်ခရစ်တော်ကိုစစ်သားဝင်ရန်ထိုက်တန်ခြင်းရှိဖို့လဲဝိညာဉ်တော်ဖျားမဆာပေးပါယေရှုခရစ်မြတ်သောနာမ၌အလွန်ယိုသည်စွာဤကျေးဇူးချီးမွမ်းခြင်း၏အလုံးစုံတို့ကိုခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်ဖျားထံတော်သို့ယေရှုနာမတော်မျက်၌အလွန်ယိုသည်စွာတင်လူပူဇော်ပို့ဆောင်ကြပါ၏အဖဖျားအာမင်အရောက်တိုင်းဘုရားသခင်ကောင်းကြီးပေးပါစေခမည်းတော်ထာဝရဘုရားရဲ့မြစ်တာတော်သားတော်ယေရှုခရစ်တော်ရဲ့အသွေးသွင်းခြင်းကရုဏာကျေးဇူးတော်နဲ့တကွသ
但神的无尽的偏爱，人偏见没打压破钱，努个把多他妈的压过哪里难钱？你是阿达嘛？不如阿达信仰没输了，过地是难钱，阿龙松多的。一为了明了，我要加多多，要是来帮忙了讲，别让电脑谈那旧那的瓜，得比老师面。人家要吃嘛，许多等都等到阿罗阿婆妈到了讲，今年嘛三月，加拉三月，得要地是地泥巴许多，阿门。